耶，没钱挣你了。ဟုတ်တယ်သမီးဒီနေ့အမေကောင်းကောင်းနေမကောင်းဘူးဘာလို့များအစားမှလည်းမသိပါဘူးကွယ်မှားတာပေါ့အမေမင်းကကူးသေးနဲ့အများကြီးတွက်စားတယ်လေအမေကိုသမီးပြောတာပဲအမေနဲ့ကူးသေးနဲ့မတည့်ပါဘူးဆိုတော့ဒီကပြောလို့မှမရတာအမေလည်းကတွင်းတွေ့တယ်နည်းနည်းစားလိုက်ပြီသမီးရဲ့ဒါလောက်ဖြစ်လိမ့်မယ်လို့မထင်လို့ပါမေချောင်းနေဆုံးနေဒီမလေးရှင်းချက်လို့မေချောင်းနေဆုံးနေရှင်းချက်လို့လားဟုတ်တယ်ကိုကြီးမင်းကဘူးသေးနဲ့အများကြီးတွက်စားရတယ်အဲ့ကြောင့်ရှင်ပြန်ချက်တာနေမှာပေါ့နေရလေဗျာဘာလို့ဘူးသီးဟင်းစားလဲဘူးသီးကအေးစားအမေနဲ့တဲ့တာမဟုတ်ညီမလေးနင်းကလည်းဘာလို့အဲ့ဒါကြီးချက်ကျွေးရလဲညီမလေးလည်းတခြားရင်ချက်ရှာပါသေးတယ်ကိုကြီးရဲ့ဘလို့မှရှာမရနဲ့တွေးလေးမတင်သေးလို့လာပေးထားဘူးသီးကိုပဲလွယ်လွယ်ချက်လိုက်တာညီမလေးကလည်းဟာအမေကအသက်ကြီးပြီဟာအမေနဲ့တဲ့မဲ့ဟင်းနေအာဟာရဖြစ်မဲ့ဟင်းနေချက်ကျွေးစားမှာဟာကျွေးချင်တာပေါ့ကိုကြီးရဲ့ဖြစ်နိုင်မယ်ဆိုရင်လေအမေကိုကြက်သားတစ်လက်ငါးတစ်လက်ဟာရဖြစ်မဲ့စားစားတယ်အားရှိမဲ့ဟင်းတွေကိုချက်ကျွေးချင်တာပေါ့ဒါပေမဲ့ဒေါသမကြည့်ပါနဲ့သားကြီးရဲ့အမေတို့ဘာမှထွတ်ထွတ်လုံးနေကြပါနဲ့ကွယ်ခိတ်ကလာကြီးလည်းကောင်းတာမဟုတ်ဘူးငါသားကြီးရှာဖွေရတာဘယ်တွေမှမလဲကွယ်ဟုတ်တယ်လေဒီခေတ်ကြီးထဲမှာပတ်စံရှာဖို့ဆိုတာမလွယ်ဘူးငွေတွင်းကလည်းအရန်နဲ့ကျုံပါလေပတ်စံကြီးအများကြီးရှိရင်အမေကိုချမ်းသာထားခြင်းနဲ့ကောင်းမွန်ကျွေးခြင်းညီမလေးကိုလည်းကြည်တိုင်းအမေနဲ့ညီမလေးကောင်းမွန်ချမ်းသာနဲ့တင်းတဲ့နေနိုင်မှုအတွက်ကျုပ်လုပ်တယ်လုပ်အောင်အလုပ်တွေအများကြီးလုပ်အောင်မမေဒီလိုဟုတ်သားကြီးဒီခေတ်ကြီးထဲမှာပတ်စံချမ်းသာဖို့ချမ်းမြေနဲ့မှာစားဖို့အရေးကြီးပါလေကိုရဲ့အော်ကိုဟိုတလောကငါပူလေးနဲ့တောက်ကြခွေတိုက်ပွဲဖြစ်ကြသေးတယ်ဆိုအဲ့ကိုကြီးသိလားဟုတ်တယ်ညီမလေးတို့ရွာနဲ့ပိတ်မွေးလေငါတို့တိုင်းပြည်ကလည်းဟာဟိုလူကဝင်ပြီးအုပ်ချုပ်လိုက်ဒီလူကဝင်ပြီးဘိုးကြလိုက်တစ်ဖက်နဲ့တစ်ဖက်ပတ်ကြဖြတ်ကြတိုက်ကြခိုက်ကြမလွယ်ပါဘူးဟာဒီလိုခစ်ဆိုးခစ်ကြက်ကြီးတဲ့မှာလူလာဖြစ်တာကငါတို့ကန်ဆိုးတာဟာကဲပါသားကြီးဒီအကြောင်းကိုပြောမိပါနဲ့တော့ကွယ်သမီးနဲ့ကိုသမင်းစားလာရောသမင်းစားလို့နော်အမေရောပါစားပြီလေဘာမှမစားကြပါဘူးကွယ်ဘယ်ဟုတ်မလဲမေတခုတော့အဟားဖြစ်အောင်စားလိုက်နော်ဟိုညီမလေးအမေတို့ဆမ်းမဲ့သွားပြထားတယ်ကိုကြီးနောက်မှစားလိုက်ဟုတ်ကဲ့ကဲမေဒီမှာလေးစိမ့်တိုင်နေအိမ်ထဲမှာပဲနေရောနော်ဝမ်းသာလိုက်တာကိုထုံးခင်တော့အရန်ကိုဝမ်းသာတာကိုထုံးခင်တို့လူမျိုးတွေဘလောက်ထိစီးလုံးနေဘလောက်ထိလက်တံပြောင်းနေဆိုတော့ဒင်းတို့ကောင်းကောင်းသိသွားကိုထုံးခင်ကတော့ဝမ်းသာနေအေးမောကလေကိုထုံးခင်ရွာထွက်သွားတဲ့အချိန်မျိုးတုံးနေတာပဲဖះမှာဆူတောင်းနေရတာအမောပဲအေးမောကဘာလို့ရင်တုံးတာကိုထုံးခင်ကလည်းမေးရတယ်ကိုထုံးခင်စိုးရိမ်လို့ပေါ့တိုက်ပွဲမှာကိုထုံးနေတာတခုဖြစ်အေးမူရင်ကျိုးအောင်မသိလားအေးမတကယ်ပြောရလားတကယ်ပေါ့သိကြသွားပြီကိုထုံးခင်ကိုအေးမတကယ်ချစ်တယ်ဆိုတော့တကယ်ကိုသိကြသွားပြီခုထိမသိသေးဘူးပေါ့လေဟုတ်ပါတယ်ဘယ်သိပါမလဲသူကငါပူတွေနဲ့တိုက်ဖို့ခိုက်ဖို့ကြောင့်ပြောနေရင်အားလုံးမေ့နေတာပဲဟုတ်တယ်ဒင်းတို့တိုက်ဖို့ခိုက်ဖို့အကြောင်းပြောရမယ်ဆိုရင်ကိုထုံးခင်အားလုံးကိုမေ့ဒါပေမဲ့အဲ့ထဲမှာအေးမပါအေးမောင်တော့ဘယ်တော့မှမမေ့ရုပ်စကားတိတ်တက်တာပဲပြီးတော့လေကိုကြီးကကိုထုံးခင်ကိုစိုးရိမ်နေတာအေးမောင်ရဲ့ကိုကြီးကကိုထုံးခင်တို့စိုးရိမ်နေရောက်ပါရဲ့ဘာလို့စိုးရိမ်တာလဲမဲသူများကရောက်ပါတယ်မခေါ်ပါဘူးအေးမောင်လည်းကွာရောက်ဖမို့လို့ရောက်ဖလို့ပြောတာဘာဖြစ်လဲအေးမောင်ပြောသလိုဆိုရင်လေကိုအောင်ကြီးကရိုးရိုးရောက်ဖတော့မဟုတ်ဘူးရွှေရောက်ဖသိလားကြည့်ပါလားမခေါ်ပါဘူးဆိုသွားသွားတော့မသွားပြရစေနဲ့အေးမောင်လေဟောဒီကထုံးခင်ဆွဲကောင်ကလေအေးမောင်သားနဲ့တပွားမှမခွာခြင်းတကယ်ပြောရှုံးပါအခုလေရှုံးပါပြီကိုထုံးတကယ်ပြောတာတိုင်းဘာတွေဖြစ်နေတာလဲတပြင်းနေတမတွေချလိုက်တာလဲလွန်ရောမေသားကြီးဘာတွေအလိုမကျဖြစ်နေတာလဲဘာလို့အလိုမကျဖြစ်ရမလဲမေ
ကျုပ်ခက်ကြီးကိုလည်းအလိုမကြောက်ကျုပ်တို့ဘဝကိုလည်းကျုပ်အလိုမကြောက် ဘယ်လို မိပဲစဉ်းစားကြည့်လေကျုပ်တို့တိုင်းပြည်ကနေမျက်နှာဖြူတွေထွက်သွားတော့အေးချမ်းချမ်းနေရမလားအောင်မေငပုတွေချက်ရောက်လာတယ်ဒီကောင်တွေကလည်းတောင်းချမ်းလိုက်တာလွန်ရောတိုင်းပြည်မငြိမ်မသက်ဖြစ်တော့စီးပွားရေးလောက်ရတာအဆင်မပြေဘူးအမေ တားကြီးပြောတာလေဟုတ်ပါဘူးခဏနေစမ်းမအောင်ကိုဘဝကိုမကျင်းတော့ဆိုတာ စင်ရဲလို့ပေါ့မေကျုပ်တို့မှလှုပ်လိုက်ရတဲ့အလုပ်နေလည်းမအားညလည်းမအားဒီလောက်အလုပ်လုပ်နေရတော့ဘာတစ်ခုမှအဆင်မပြေလာဘူးအမေကျမ်းမာရေးအတွက်ပြည့်စုံအောင်လုပ်ပေးဖို့နေတာဒါကျုပ်တို့မိသားစုစားဝတ်နေရေးအတွက်မနေအောင်ယုံနေရတယ်အဲ့ဒါကိုလည်းကျုပ်မကျင်တော့ဘူးမေယာ ဒါတော့ငါသားကြီးအမေတို့မှရှေးဘဝကုသိုလ်ကံမကောင်းခဲ့လို့ပဲပြောရမှာပေါ့ အဲ့ဒီကံဆိုတာကိုကျုပ်ယုံပါလေဒါမဲ့ကံကိုယုံပြီးစူးပုံတော့မနှင်းချင်ဘူးကိုဖြစ်ချင်တာကိုမဖြစ်ဖြစ်အောင်လုပ်ရင်ဖြစ်ကိုဖြစ်ရမယ်ဆိုတာကျုပ်ယုံတယ် သိမှန်တယ်သားကြီးယောက်ျားတကူလူရည်ကျုံတယ်ဒါပေမဲ့အမေတို့ကဟိုးဘိုးဘွားလက်ထက်တည်းကဒီလုပ်ကိုလုပ်စားဒီတောင်ရအလုပ်ကိုမှလုပ်စားရင်ဘာလုပ်စားကြမလဲ ကျုပ်လည်းအဲ့ဒါကိုပဲတွေးနေတာမေဒီအလုပ်ဆက်လုပ်နေလို့ကတော့ကျုပ်တို့ဘဝတစ်သက်လုံးလူမွေးလူတောင်ပျောက်မှာမဟုတ်ဘူးအဲ့တော့အမေနဲ့ညီမလေးကိုချမ်းချမ်းသာသာထားနိုင်အောင်ကြီးပွားမယ်အလုပ်အဲ့အလုပ်တစ်ခုမရရအောင်ကျုပ်ရှာမယ် အရာတော့ရှိလိုက်တာအဖဟာကျိုးတို့ကြောင့်ပြက်စစ်ကောင်တွေအတုံးလုံးကြာသွားတာကျိုးတို့ဗမာတွေအကြောင်းဒီကောင်တွေကောင်းကောင်းသိသွားပြီပါ အေးကွာဒီကောင်တွေကတို့မှလူမျိုးတွေတတ်တိမရှိဘူးများထင်းနေတာမသိအတူရောင်လွတ်လာရေးကိုတို့ထဲထည့်ပြီးတော့သူတို့လှုပ်ချင်တယ်လှုပ်နေကြတာ ဟုတ်တယ်လားကျိုးတို့ကကျေးဇူးတရားကိုနားလေဒါပေမဲ့ဒီလိုအနိုင်ကြီးဘူကြတဲ့အလုပ်မျိုးကတော့ကျိုးတို့ဘယ်လိုမှတန်ကြီးမခံနိုင်ဘူးပါ ဟုတ်တာပါလူလေးဟာဖက်စီဆိုတဲ့ကောင်တွေကလူတွေကိုတလိษံလိုသဘောထားပြီးလှုပ်ချင်တယ်လှုပ်နေကြတာဒီကောင်တွေကိုလက်ခံထားရတာခွေးယူမွေးထားတယ်တခင်မှမသိကြွမှမသိမဲမဲမြင်ကြိုက်ချင်နေတာကွာ ဒီကောင်တွေကိုကျုပ်တို့လိုပဲတိုက်ပြီးကမောင်းထုတ်တဲ့လူတွေရှိမှာပဲနော် ရှိတာပေါ့လူလေးဟာအနေနဲ့အရရမှာရှိနေတဲ့မြို့ချစ်ပျောက်ကြားရဲဘော်တွေကဒီကောင်တွေကိုတိုက်ထုတ်နေပြီကွာအထက်ဗမာပြည်မှာလဲဘုံမှုဘတ်ထူးကိုယ်တိုင်ခေါင်းဆောင်ပြီးတော့အဲ့ဒီငပုကောင်တွေငါတို့တိုင်းပြည်ကမောင်းထုတ်နေပြီလူလေးဟာ အဖကျုပ်တော်လေးဒီတဲ့တင်းကြားတာအရာအားရှိတာပဲဗျာနောက်တစ်ခါဒီကောင်တွေနဲ့တွေ့လို့ရတော့ကွာ အေးပါကွာလူလေးအခုလိုစိတ်ဓာတ်တက်ကြွနေတာကိုအဖသဘောကျတယ်ဒါပေမဲ့တိုက်ရေးခိုက်ရေးဆိုတာအလောသုံးတယ်လို့တော့မဖြစ်ဘူးကွာစိတ်ကိုတည်ငြိမ်ထားတယ်နောက်ပြီးတော့ကြည်စံကိုလည်းအလှမ်းတမဖြုံးလိရအောင်ဘာဖြစ်လို့လဲဆိုတော့အဖတို့မှာလူရင်အားရောလက်နဲ့အင်အားပါချို့တက်နေတာဆိုတော့တစ်ချက်ဆိုတော့အပိုင်တွယ်ဖို့တော့အရေးကြီးတယ်ကွာ စိတ်ချမ်းသာမှာဗါရင်ကျုပ်ဘလောက်လက်ဖြောင်းနေဆိုတာအဖလည်းသိတယ်နော် သိပါတယ်လူလေးကဘာတဲ့တောင်လက်ဖြောင်းနေတယ် ဒီလောက်လည်းမဟုတ်သေးပါဘူးဗါရဲ့ကျုပ်ကအဖတော်တို့လက်မဖြောင်းသေးပါဘူးအရန်မမြောက်ပါနဲ့ဗါလေ ညောင်းနေတာမဟုတ်ပါဘူးဘာတကယ်ပြောတာပါကဲလူလေးဘာထုံးဝင်တော့တွေးလိုက် ဟုတ်ကဲ့ဗါ ကိုစိတ်ကြီးပေါ်ဘာကြီးစဉ်းစားနေလဲရှားလည်းမတော်ဘူးလား ရရင်သွားတော့ပါရထဲမှာလည်းလှုပ်ရှားဘာမှမရှိဘူး ကိုကြီးဘာကြီးစဉ်းစားနေရလဲလို့ အားလုံးဘဝအကြောင်းနေတာအားလုံးဘယ်တော့မှဒီဆင်းရဲတွင်းကလွတ်ပါမလဲ ကိုကြီးကလည်းအခုဖြစ်တဲ့ကိစ္စညီမလေးတို့တအိမ်နဲ့တမိသားဆိုလို့ဖြစ်တာမှမဟုတ်တာတရွာလုံးတနိုင်ငံလုံးဆိုလို့ဖြစ်နေကြတာပဲအဲ့ဒီအကြောင်းကိုစဉ်းစားမနေပါနဲ့ကိုကြီးရဲ့ မစင်းစားလို့ပဲရမယ်ညီမလေးကိုကြီးတယောက်တည်းဆိုအကြောင်းမဟုတ်ကိုကြီးကယောက်ျားငတ်ငတ်သေးသေးဟာဟိုကညီမလေးရဲ့အမေရဲ့ရှိသေးတယ်အမေမှလည်းယောဂနဲ့အမေတစ်ခုဖြစ်သွားမှကိုကြီးအရန်စိုးရိမ်နေတာ အမေတို့ဘာမှစိုးရိမ်နေတယ်သားကြီးရဲ့အမေယောဂကဒီလိုပဲတချောင်းချောင်းနဲ့သိတဲ့ထိပါသွားမှာပါကွယ် အမေကလည်းအတိတ်ပဲမရှိတာအမေဟာအနာသိရင်ဆေးရှိတယ်အမေယောဂကိုကြုံမပြောက်ပြောက်ကုမယ်ကုနိုင်အောင်လည်းကြုတ်ချိုးစားမယ် မလို့ပါဘူးသားကြီးရဲ့အမေကအသက်ကြီးပါပြီကွယ်ငါသားကြီးရှာဖွေရတာပင်မနာပါလေငါသားကြီးမအိမ်အတွက်ရှာတာတစ်မျိုးအမေအတွက်စေဖို့ဝါကရှာတာတစ်မျိုး
ညီမဦးလေးသူများတန်းတူလာစေခြင်းနဲ့ဝစ်စေခြင်းငါသားကြီးပင်မလာပါလေကိုမေမပင်မမဟုတ်ဘူးကျုပ်ဘွားမှာအမေနဲ့ညီမလေးကအရေးကြီးဆုံးပဲအမေနဲ့ညီမလေးအတွက်ကျုပ်ပင်ပန်းရုံမကတွေ့သေးဗျာကျုပ်ကြီးမဆိုင်အော်ကိုကြီးပြောညီမလေးမေ့နေတာမနေ့ကအိမ်ကိုကြီးတိတ်လာပါတယ်ကိုကြီးຢာရရပြန်လာရင်သူ့အိမ်ကိုလွှတ်လိုက်ပါတဲ့ဟေးကိုကြီးတိတ်နဲ့ငါအလုပ်ကိစ္စပြောတာရှိတယ်ငါသွားလိုက်အောင်မေ့ကျုပ်သွားလိုက်အောင်သမီးကိုရတွေ့တယ်မလားသူခင်ဗျာပင်မလိုက်တာကွယ်နှမကိုလည်းသိချစ်ရှာတာသမီးလေးလိမ့်လိမ့်မမနေနော်အကိုကြီးကိုစိတ်ဆင်းရအောင်မလုပ်နဲ့ကြားလားစိတ်ချပါမရဲ့သမီးတို့စိတ်ချပါအေးမော်နဲ့လူသားစုပြန်ပြန်ဒီစိတ်ကောင်းဖြစ်နိုင်မှာဆိုရင်ဒေါ်လေးရဲ့ကျမ်းမာရေးတွေကိုထုံးခင်ကကြောက်ကိုကူညီပေးခြင်းဒါပေမဲ့အေးမော်နားလဲပါတယ်ကိုထုံးခင်ရဲ့ကိုထုံးခင်မှာရင်းရွာကြီးရတစ်ဖက်တိုင်းရေးပြည်ရတစ်ဖက်နဲ့မလားကိုထုံးခင်အေးမော်ခုလိုပြောပြရဲဆိုတာနဲ့ကိုညီတောင်းနေလို့မဟုတ်ပါဘူးကိုချစ်သူတယောက်အနေနဲ့တည်တည်ချင်းလို့ရှင်ဖွင့်တာပါဟုတ်ပါတယ်မွေချစ်သူတွေဆိုတာဒီလိုပဲဖြစ်ရမှာပေါ့တယောက်ရဲ့အခက်အခဲတယောက်ရဲ့ရင်တွင်းခံစားချက်ကိုတယောက်ကသိထားတဲ့နေလေကိုအောင်ကြီးကလည်းအရေးချင်းရှိတဲ့လူတယောက်ပါအခုကိစ္စကိုတနည်းမဟုတ်တနည်းနဲ့သူအဆင်ပြေအောင်ကြိုးစားမှာပဲကိုကြီးလည်းတနာပါတယ်သူခမတိုင်းရေးပြည်ကိုစိတ်ဝင်စားပြီပဲမိသားစုရင်စားဝင်နေရင်လုံးမနေရတော့တိုင်းရေးပြည်ကိုမလုံနိုင်ရှာဘူးဒီကြားတဲ့အမေကအခုလိုမကြမ်းမှဖြစ်တော့ပိုဆိုးတာပေါ့ဟုတ်တယ်မခက်ကမကောင်းစနစ်ကမမှန်တော့ဒီလိုပဲဖြစ်နေအောင်ပါပဲငါပူကောင်တွေအကိုတို့တိုင်းပြည်တွေကထွက်ပြေးသွားရင်တော့အကိုတို့တိုင်းသူပြည်သားတွေအေးချမ်းချမ်းနေရမှာပါခဏတော့တီးခံလိုက်ပါအောင်အိမ်မွေနော်ကိုတော့အိမ်မွေတီးတစ်ခုပေးရအောင်မယ်ငါပူလေးနဲ့တိုက်ပွဲတွေပါဖြစ်အရန်တင်မရဲနဲ့နော်စိတ်ချပါအိမ်မွေကိုထုံးခင်တို့မစိုးရိမ်ပါနဲ့ကိုထုံးခင်ကလေအမြဲတမ်းတတိထားတယ်ကိုထုံးခင်တို့စိတ်မချလို့ပြောနေတာပေါ့ကိုထုံးခင်တို့လောက်ကလျှို့ဝှက်ပြီးတော့လောက်ရတာအပူကောင်လေးတိသွားရင်မလွယ်ဘူးအေးမောင်ကကိုထုံးခင်ကိုဒုက္ခမရောက်စေချင်ကိုထုံးခင်အန္တရာယ်ဖြစ်မှာစိုးရိမ်နေပေါ့စိုးရိမ်တာပေါ့ဘာလို့စိုးရိမ်တာလဲပြောလေဘာလို့စိုးရိမ်တာလဲလို့မသိဘူးအေးမောင်ကိုထုံးခင်မြန်တိုက်ပွဲမှာတစုံတစ်ခုဖြစ်သွားရင်ကိုထုံးခင်ကလည်းဘာလျှောက်ပြောနေရလဲမင်းမရှိနေမှာမရှိတယ်ငကိုတွေကတရားစိုးရိမ်နေပါတယ်ဆိုမှလကားစတာပါလေကိုထုံးခင်အတွက်အေးမွန်စိုးရိမ်နေမှန်းသိလို့တမင်စတာအေးနော်ဘာလို့စိုးရိမ်တာလဲမသိပါဘူးဆိုပြောပါဦးမေဘာလို့စိုးရိမ်တာလဲလို့မသိဘူးဘာလို့လဲမသိဘူးကြည့်ခင်ဗျားတို့ရွာမှာပျောက်ကြားတပုံတွေရှိလားလို့မာစတာမေးနေတယ်ရှိပါခင်ဗျားတော့မရှိဘူးပြောနေကိုတလောကခင်ဗျားတို့နယ်ဘက်မှာကျုပ်တို့မာစတာတွေကိုလမ်းနဲ့ဖြတ်တိုက်တယ်အဲ့ဒါခင်ဗျားတို့ရွာသားကြီးမလားဖြစ်နေကျွန်တော်တို့ရွာအဲ့ဒီလောက်စိုးစားရှိတယ်တော့မရှိဟေးလေမရှိဘူးဆိုရင်လည်းပြီးတာကျုပ်တို့စုံစမ်းလို့မှသိရရင်တော့ခင်ဗျားအသက်ဖက်နှက်ထုတ်တာကျုပ်တို့သွားမယ်マスター、この村へチキンがありません。私は行け、どうぞマスター。
တို့ရွာမှာပျောက်ကြားတွေရှိတယ်မပြောဘူးကွာမပြောဘူးဘာဖြစ်ဟာတကြီးရတယ်သူတို့မရှိရပြောသူကဘယ်လိုကြတော့မှာဟဲ့ကောင်မင်းပထွေးရရှိမှပြောရင်ငါ့ကိုတတ်သွားမှာပေါ့ဟာဟာတကြီးရတယ်ကျွန်တော်ဖေးမရှိပါဘူးတော်တော်ရှာရှိတဲ့ကောင်ကွာတော်လွတ်ဆိုင်ရသားလို့ဟုတ်ညီမလေးအခုဘယ်ကပြန်လာလဲဟိုလေအေးမာတို့ရပြန်လာတာပါအေးမာတို့အိမ်အေးမာတို့အိမ်နေမဲလားတခြားဘယ်ကိုသွားသေးလဲဘယ်မှမသွားပါဘူးကိုကြီးရဲ့ညီမလေးအကိုကြီးကလိန်နာညာတာကိုမကြိုက်ဘူးနော်ညီမလေးအခုထွန်းခင်နဲ့သွားချင်းတွေ့ပြီးပြန်လာတာဟုတ်လားရှင်ကိုကြီးကဘယ်လိုပြောရလဲကိုကြီးဘယ်လိုသိရလဲဟမ်ကိုကြီးကဘယ်သူမှမပြောအကိုကြီးကအမေနဲ့ညီမလေးကိုအရေးယူကြည့်ညီမလေးဘယ်ခြေလန်းလှမ်းမယ်ဆိုရင်ဘယ်ကိုရောက်မယ်ဆိုတာကိုကြီးသိကိုကြီးပြောတာဟုတ်တယ်ပြောလေညီမလေးဟုတ်ပါတယ်ကိုကြီးကိုညီမလေးမလိမ့်ချင်ပါဘူးကိုထွန်းခင်နဲ့ညီမလေးနဲ့မိသားမျှနေကြပါတယ်အေးလေမဆိုးပါဘူးရှင်ညီမလေးလည်းအရွယ်ရောက်လာပြီမဟုတ်လားတီးချိန်တန်တီးပွင့်ချိန်တန်ပွင့်ဆိုတဲ့စကားလည်းရှိတယ်အဲကြောင့်ထွန်းခင်နဲ့ဆိုရင်မဆိုးပါဘူးလို့ကိုကြီးပြောတာပါကိုကြီးသဘောတူပါတယ်ကိုထွန်းခင်နဲ့ညီမလေးနဲ့သဘောတူတယ်ပေါ့နော်ကိုကြီးနော်မင်းကလည်းဟာငါဘယ်နှခါပြောရမှာတူရတယ်လို့ငါမျက်နှာပူတယ်ညီမလေးခေတ်ကာလအခြေအနေကြီးကကောင်းတာမဟုတ်ဘူးသွားတဲ့လာတဲ့နေရာအဆအရအားလုံးတတိထားပြောညီမလေးကမင်းကလေးမဟုတ်လားစိတ်ချပါကိုကြီးနဲ့အမေနဲ့မျက်နှာတမဲလုံးမျိုးညီမလေးဘယ်တော့မှမလုပ်ပါဘူးအေးပါကွာငါညီမလိမ္မာရေးချရှိရဆိုတာကိုကြီးသိတယ်ဒါပေမဲ့ကိုကြီးကညီမလေးအတွက်စိုးရိမ်လို့စိတ်ပူလို့ပြောနေတာပြီးတော့မပူရရန်ကလည်းရှိသေးတယ်ဒီကောင်ကြီးအကြောင်းလဲညီမလေးကြားမှာဒီကောင်ကြီးကလူစိတ်ရှိတဲ့ကောင်ကြီးမဟုတ်ဘူးကဲညီမလေးလှုပ်ရှားရှာသွားတယ်ဟုတ်ကဲ့ကိုမြတ်ဟာထုံးကြီးလာလေကွာထိုင်ကိုမြတ်ကျုပ်တရင်တစ်ခုကြားတယ်ဗျာဘာများတော့မြောက်တော့ဘက်ကနေငါပုတ်ကောင်လေးဖြတ်ဆင်းလိုက်မယ်အိမ်အားလည်းတိတ်မများဘူးအဲ့ဒါကျုပ်တို့အပိုင်ဆောင်ပြီးတွေ့လိုက်ရင်ချင်းနေကောင်းနိုင်ပြီအေးကွာဒီကောင်တွေမြောက်တော့ဘက်ကဆင်းမှာဆိုတော့ငိမ့်တာယူဖြတ်မှာတေးကြတယ်အဲ့တော့ငါတို့ကငိမ့်တာယူအပေါ်ကနေအပိုင်ဆောင်တွေ့လိုက်အကောင်းဆုံးပဲဟုတ်တယ်ခဏလေးခင်ဗျားလည်းဘာပြောလဲကျုပ်အားလုံးကြားသူ့ကောင်ဘယ်တော့တွေ့ကျုပ်ကလက်ရားနေတာတွေ့ရမှာပေါ့ငါထိမင်းဆိုတဲ့ကောင်အဲ့ဒီငါပုတွေနဲ့ပတ်သက်လာဘလူတရေစီးနေတယ်တိတ်လေအတင့်မရင်းနေကွာကိုယ့်ကိုလည်းတတိထားအောင်ကျုပ်ကဒီကောင်လေးမျက်နှာကိုမြင်တွေ့ကျင်တာမဟုတ်ဘူးဗျဒင်းတို့မျက်နှာကိုမြင်နေရတာကကြက်တီတုံးလုံးပါလေဗျကျုပ်တို့တိုင်းပြည်တွေကမြန်ထွက်သွားမှာအေးပါကွာငါတို့လည်းအခုအဲ့ဒီကိစ္စတွေကိုစီစဉ်နေတာတိတ်မကြတော့ဒင်းတို့တွေငါတို့တိုင်းပြည်တွေခွေးပြေးဝက်ပြေးကိုပြေးရတော့
也冇幫面。မနေ့ကဈေးလူတော်ပဲမှာငပုတွေနဲ့ပျောက်ကြားတွေတိုက်ပွဲဖြစ်တယ်။ငပုတွေတော့အထိနာလို့ကြားတယ်။ အေးလေဘသူလဲအထိနာတယ်ငါတို့ရွာသူရွာသားတွေကဒုက္ခရောက်ကြတယ်ဒီစချင်နေပြန်ပြီးမှအေးပါကိုယ်အဲ့ဒီစီးပြူတော့မှငါပုတွေဆောင်းလိုက်တာပုတွေလည်းသိလားညီမလေးကတောက်ကြားဖွယ်လေးကိုကြီးရဲ့ ငါသိပါဟာအဲ့ဒါတွေအားလုံးငါသိတယ် ပြီးတော့လေကိုကြီးအဲ့ဒီကြောက်ကြားဖွယ်ခေါင်းဆောင်ဘယ်သူလဲသိလားကိုထွန်းခင်ကိုကြီးရဲ့ တူတူဒီကိစ္စတခြားလူကြားလို့ကောင်းတာမဟုတ်ပါတယ်ငါလာကြွားနေအမေဘာမဟုတ်အမေသမီးကျုပ်ကိုလာကြွားနေတာအမေကိုပြောအောင်မယ်အမေသမီးကြောင့်အမေသမီးကအဲ့ထွန်းခင်နဲ့ရီငန်းနေတယ်ထွန်းခင်ကလည်းလူတော်လူကောင်းလေးတယောက်ဆိုတော့ကျုပ်အနေနဲ့သဘောမတူစရာအကြောင်းမရှိပါဘူးအမေသဘော ဒါသဘောတူမှာတော့အမေကဘာပြောစရာလို့တော့လေသဘောတူမှာပေါ့ ဒါဘာဖြစ်တာညံ့တာ ဘာမှဖြစ်ပါဘူးကိုကြီးရဲ့ညီမလေးဘာဖြစ်လို့လဲ ငါသိပါတယ်ဟာငါသိပါတယ်ဟောညီမလေးထွန်းခင်တို့အဖွဲ့လေးဒီငပုတွေကိုစော်နေတဲ့ကိစ္စရမ်းအန်နေများတယ်တော့ဖြစ်နိုင်တယ်ဆိုရင်ကွာကိုကြီးလည်းသူတို့နဲ့တူလက်တွဲပြီးတော့တိုက်ပွဲဝင်ခြင်းတယ်ဒါပေမဲ့ကိုကြီးမှဟောရအမေနဲ့ညီမလေးတိုက်ရောစင်ကြောင်းနောက်ဆက်တင်းပြီးတော့လောဆယ်သူတို့နဲ့လက်တွဲပြီးတိုက်ပွဲဝင်လို့မရအောင်ဖြစ်တယ်ဒီကွာဒါပေမဲ့ကိုကြီးသူတို့အတတ်နိုင်ဆိုအကူအညီပေးခြင်းတယ် ကိုကြီးကကိုထွန်းခင်ကိုကူညီခြင်းလေဘယ်လိုကူညီမှာလဲ ဒီလိုပါသူတို့ဒီတိုက်ရေးခိုက်ရေးအတွက်ဆွေးနွေးတိုင်ပင်မှုနေရာအခက်အခဲရှိရဆိုရင်တခြားဘယ်ဝမှမသွားနဲ့လို့ကိုကြီးတို့အိမ်မှာလာဆွေးနွေးလို့ပြောလိုက် ညီမလေးကကိုထွန်းခင်ကိုတကယ်ပြောလိုက်ရမှာလား တကယ်ပြောတာပေါ့ဟာဒီကိစ္စနောက်စရာကိစ္စမှမဟုတ်ထွန်းခင်ကိုပြောလိုက်ကိုကြီးကအဲ့လိုပဲပြောတယ်ကြားလား ဟုတ်ကဲ့ကိုကြီး တကြီးကိုနေကငိမ့်လာရုံနဲ့ငပုတွေနဲ့ကြောက်ကြဖွင့်နေတိုက်ပွဲဖြစ်တယ်အဲ့တကြီးကြားပြီ ငါကြားယူပါပြီကွာအဲ့ဒီတိုက်ပွဲမှာငပုတွေဘက်ကအထိနာတယ်လို့သင်ကြားတယ်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးငပုတွေငါရှိရောက်လာအောင်ပါကွာကြီးစရလိုက်လို့ကြောက်ဟုတ်စားHi master hi တကြီးတပုံကောင်းလေးဖမ်းမပေးနိုင်လို့ကျုပ်တို့မာစတာကြီးစိတ်ဆိုးနေတယ် အဲ့ဒီသဘုံကောင်းကြီးကကျုပ်တို့ရွာသားတွေမှာမဟုတ်ပဲကျုပ်ဘယ်လိုဖမ်းပေးနိုင်လဲကျုပ်တို့ကလည်းအဲ့ဒီသဘုံကိုကြောက်နေရတာပါတကြီးကပါဒီကောင်တွေကြောက်နေရဟုတ်လားဒီကောင်တွေကဘာကောင်တွေမလို့လဲဒီမှာတကြီးခမရကျုပ်ပြောထားတယ်ခမရပဲဖြစ်ဖြစ်ခမရတို့ရွာတွေကဘသူပဲဖြစ်ဖြစ်တပုံကောင်တွေအကြောင်းတည်ပေးနိုင်ရင်နာမည်ကောင်းလက်မှတ်နဲ့စုငွေတွေအများကြီးပေးမယ်လို့ကျုပ်တို့မာစတာကြီးပြောထားတယ်အဲ့ဒီအကြောင်းလဲကျုပ်တခြားရွာတွေမှာပြောထားခဲ့ပြီအဲ့တော့တကြီးရွာသူရွာသားတွေကိုပြောထားလိုက်ပါဟုတ်ကဲ့ကျုပ်ပြောလိုက်ပါမယ်ကောင်းပြီလေကျုပ်တို့မာစတာကြီးပြင်ပန်းလာတယ်တကြီးတို့အိမ်မှာနားမယ်ကျုပ်တို့မာစတာကြီးစားဖို့အတွက်တခုခုစင်စင်ပေးပါဟုတ်ကဲ့ကျုပ်စင်စင်လိုက်ပါမယ်မာစတာကိုဒေးရဆွန်တွေခရဆိုင်ရောရှိကိုထွန်းခင်တကယ်ကန်ကောင်းတယ်သိလား ကိုထုံးခင်ကကန်ကောင်းတယ်ဘာလို့ကန်ကောင်းတာလဲ ကိုကြီးကလေကိုထွန်းခင်ကြောင့်အမြဲတမ်းပြောနေတာကိုထွန်းခင်ရေးချင်းရှိတဲ့အကြောင်းယောက်ျားပြီးသားတဲ့အကြောင်းပြီးတော့ပြောတာတွေတော့စုံနေတာပါပဲနောက်ပြီးတော့ကိုကြီးကအရေးကြီးကိစ္စတခုပြောသေးတယ်အဲ့ဒါဘာလဲသိလား အေးမွန်ကလည်းကွာအေးမွန်ရဲ့အကူကြီးကအေးမွန်ပြောတဲ့ကိစ္စကိုထုံးခင်ကဘယ်လိုလုပ်သိမှာတော့ဘာလဲကိုထွန်းခင်နဲ့အေးမွန်တို့ရဲ့မင်္ဂလာပွဲကိုချိန်ချိန်တဲတဲကျင်းပပေးပါမယ်လို့ပြောတာလား ဟာမဟုတ်ပါဘူး ဘာဖြစ်ပါလဲ ကိုကြီးကပြောတယ်ကိုထွန်းခင်တို့ကရွာမှာနေပြီးငပုတွေကိုကြောက်ကြစနဲ့တော်လန်နေတာတဲ့ကိုထွန်းခင်တို့ကအရန်အန်တွေများတယ်တဲ့အဲ့ဒီကိစ္စတွေကိုတိုင်ပင်ဆွေးနွေးဖို့လုံခြုံတဲ့နေရာတစ်ခုရှိဖို့လိုတယ်တဲ့
အဲ့ဒီအတွက်နေရအခက်ခဲဖြစ်အိမ်မုံတို့အိမ်လာခဲ့ပါတဲ့ တကယ်ပြော တကယ်ပေါ့ ဟာကျေးဇူးတင်လိုက်တာကွာရွှေရောက်ခါကြီးကိုအရင်ကျေးဇူးတင်တာပဲ ဟုတ်လေသူများကိုပါရွှေရောက်ပါလေ ဟုတ်တယ်ရွှေရောက်ဖလို့ခေါ်ရုံနဲ့မလုံလောက်ဘူးအဲ့တော့ဟုတ်ကျေးဇူးရှင်ရောက်ဖကြီးလို့ခေါ်မှဖြစ်မယ်နော် ခုလာပြောရင်ဆိုရင်အိမ်မအကောင်းပြောနေတာ ကိုထွန်းခင်ကလည်းအကောင်းပြောတာပါအေးမလေးကိုအောင်ကြီးကိုလေကိုထွန်းခင်တကယ်ကျေးဇူးတင်တယ်ကိုထွန်းခင်တို့မှလည်းအဲ့ကိစ္စအခက်အခဲဖြစ်နေတာကိုထွန်းခင်အိမ်ကလည်းအိမ်မသိတဲ့အတိုင်းပဲလေတယောက်တည်းတော့မတက်အိမ်နေရတာအဲ့တော့နောက်ကိုအဲ့ဒီပျောက်ကြားအဖွဲ့နဲ့ဆွေးနွေးကြရရှိတယ်တိုင်ပင်ကြရရှိတယ်ဆိုရင်အိမ်မတို့အိမ်လာခဲ့မယ်နော် လာခဲ့ပါလို့ပြောပြီးပဲဘာလို့ထပ်ပြီးခွင့်တောင်းနေရတာ တေချောင်လို့ပါအိမ်မရဲ့ကိုထွန်းခင်ကတေချောင်မေးတာပါအိမ်မတို့အိမ်မှာလေဆွေးနွေးရမယ်တိုင်ပင်ရမယ်ဆိုရင်ကိုထွန်းခင်မမောတော့မပင်ပန်းတော့သိလား ဘာဆိုင်လို့လဲ ဆိုင်တာပေါ့အိမ်မရဲ့အဲ့ဒီပျောက်ကြားအဖွဲ့နဲ့ဆွေးနွေးတိုင်ပင်ရလေပြောရဲဆိုရင်အရန်ပင်ပန်းတာအရန်လည်းမောတာဒါပေမဲ့အိမ်မတို့အိမ်မှာဆိုမမောတော့ဟောရအိမ်မမျက်နှာလေးကိုအမြဲတမ်းမြင်နေတွေ့နေရမှာလို့သိလား သွားပါအပူလေး မပူပါဘူးအိမ်မရဲ့ကိုထွန်းခင်တကယ်ပြောတာပါ ရှုံးပါအောင် ရှုံးပါကွာရှုံးပါ ကောင်းလိုက်တာဗျာရတာရှိလိုက်တာငါပူကောင်တွေအပေါ်စီးကတွေ့လိုက်ရတာဘလို့ရတာရှိမှမသိဘူးဒီကောင်တွေလည်းဘယ်ပြေးလို့ပြရမှမသိဘူးဖြစ်နေတာဗျာဟုတ်တယ်ဗျာသူတို့ကိုကြည့်ရတာရွှေပူတော့ထည့်လိုက်တဲ့ဖားလေးတွေလိုပဲဟိုကုံဒီကုံနဲ့နောက်ဆုံးတော့လေကာယလေးတွေတီးနေတာပဲ ဒါပဲပေါ့ကွာတို့ဗမာလူမျိုးတွေစီးယုံနဲ့စိတ်တရားဆိုတာအရေးကြီးရင်တွေးနေတယ်ဆိုသလိုပေါ့ကွာအေးအခုလိုပဲငါတို့စီးယုံနဲ့ဆက်ပြီးတိုက်သွားမယ်ဆိုရင်ဒီကောင်တွေငါတို့မြေပေါ်ကနေမကြခင်ပြေးကြတော့မှာပါ အဲ့ဒီတော့မပူပါနဲ့ဗျာကိုထွန်းငင်နဲ့ကိုဖိုးမြန်တို့ဘက်ကဒါလှုပ်ဆိုရင်ကျုပ်တို့ဘက်ကလှုပ်ဖို့အစင်းနဲ့မှာပဲဗျာဘယ်တော့မှနောက်မတွတ်မှာဘူးဗျာဟုတ်တယ်ပါကျုပ်တို့အဖွဲ့သားအားလုံးအားလည်းအားတက်တယ်ကိုရှိနေကြပြီဆိုတော့ဒီငါပူကောင်တွေတိုက်ထုတ်တဲ့ကသူ့တေကိုတေချမှာဗျာဟုတ်တယ်ဗျာဟုတ်တယ် အေးကွာမင်းတို့အားလုံးရှာဒီကောင်ကြားတာငါဝမ်းသာပါတယ်ဟိုဒါမင်းတို့ကတခုပြောအောင်မယ်ကွာ ဘာများလဲကိုဖိုးမြန် မနေ့တုန်းကထုံးခင်းကြီးနဲ့တွေ့တယ်ကွာညနေငါတို့အစည်းအဝေးလုပ်ရင်အောင်ကြီးကိုလာခဲ့တဲ့မင်းတို့ကျန်တဲ့လူတွေပြောလိုက်ကွာ ချီရတော့ကိုထွန်းငင်ကတစ်ချက်ကုန်နှစ်ချက်ပြလှုပ်ဝင်နေတူတယ်ဗျာစီဝေဝဲလဲပြီးအေးမွန်လေးရဲ့မျက်နှာကိုလည်းကြည့်နှစ်သီးစားလှုပ်တာပဲဖြစ်ရမယ် အဲ့ဒီလိုလည်းမဟုတ်ပါဘူးကွာထုံးခင်းဆိုတဲ့ကောင်ကရရေးတိုင်းပြည်နဲ့ပတ်သက်လာကိုကျိုးထက်တော့တဲ့ကောင်မဟုတ်ပါဘူးကွာငါတို့မှလည်းအရေးကြီးတဲ့ကိစ္စဆွေးနွေးဖို့ဆိုရင်လုံခြုံတဲ့အိမ်ရှားတယ်ကွာအဲ့ဒါကြောင့်အောင်ကြီးကိုရွေးတာဖြစ်မှာပေါ့ငါလည်းမင်းတို့မြင်တဲ့အတိုင်းပဲလေကွာ ဟုတ်သားပဲကွာတော်ကြထုံးခင်ကြသွားရင်စိတ်မကောင်းဖြစ်နေပါဦးမယ်ကျုပ်ကတက်တက်နောက်လိုက်တာပါဗျာကိုထွန်းခင်ကကိုကျိုးစွန့်ပြီးတော့အနစ်နာခံရတယ်ဆိုတော့လေကျုပ်တို့သိပါတယ် အေးပါကွာငါသဘောပေါက်ပါတယ်ကဲမင်းတို့အားလုံးပြန်ကြညနေကြရင်အောင်ကြီးကိုလာခဲ့ကြနော်ကိုကျန်တဲ့လူတွေပြောလိုက်နော် ဟုတ်ကဲ့ မေချောင်းနေစိုးလာပြီလားတောက်သေးကုန်သွားပြီလားမေ 你们都是要谁不洗了大爷？ မေယောဂကလည်းလေဘယ်တော့မှပျောက်သွားမှလည်းမသိဘူးအမေယောဂတခါလေအမြင့်ပြတ်အောင်ပျောက်မယ်ဆေးရှိရဆိုကြုတ်ပြေးဝယ်လေဗျာ 大路啊，大路吧，没有个啊，对的，这路为这想的偏到嘛大爷，大，阿边妈妈通跟侬要你了嘛啦，把路阿两对多路比来帮过， ကျုပ်ခဏသွားလိုက်မယ်နော်ဒီမှာလေအမေနားမှာပဲနော် ဟုတ်ကဲ့ပါအမေခဏလေးလိုက်ပါလားမေနော် လူလေးချောင်းနေစိုးလိုက်နေတာကျုပ်တို့ဘာလုပ်ပြရလဲရပါကွာမေရတဲ့ဒီတိုင်းပါပဲငါမင်းတို့အားနာနေတာငါဘာလုပ်ပြရလဲကိစ္စမရှိပါဘူးကွာရပါတယ်ကဲအားလုံးလူစုံပြီဆိုရင်ကျုပ်တို့ရဲ့ဆွေးနွေးပွဲလေးကိုစလိုက်အောင်အခုဆိုရင်အနေနဲ့အရရမှာရှိတဲ့ပျောက်ကြားတွေငါပို့ကောင်တွေကိုစော်ကုန်ကြပြီအဲ့တော့ကျုပ်တို့ရဲ့လှုပ်ရှားမှုတွေကိုလည်းဒီတဲ့အရှိန်မြင့်မှုလိုလာပြီဗျာ ထုံးငင်ပြောတာဟုတ်တယ်ကွာတို့သားဖလည်းငပုလေးဆိုအတန်တော်ကြားကျင်တာမဟုတ်ဒီကောင်တွေကြောင့်ငါမိမစောလာတယ်တည်ခဲ့ရတယ်တို့သားဖလည်းဘဝပြစ်ခဲ့ရတယ်အေးငါတို့လိုပဲတို့တိုင်းပြည်မှာခံစားနေရတယ်အများကြီးရှိမှာခုနထုံးငင်ပြောသလိုပဲတို့ရဲ့လှုပ်ရှားမှုတွေအရှိန်အုံမြင့်မယ်ဆိုတာငါတို့သဘောတူတယ်ကွာ ကိုဖိုးမြိုင်ပြောတာဟုတ်တယ်အခုဆိုရင်ကျုပ်တို့တိုင်းသူပြည်သားတွေကအရန်ကိုဒုက္ခရောက်နေကြပြီ
ဒါကြောင့်လည်းဒီငါပို့ကောင်လေးကိုကျုပ်တို့မြေပေါ်ကမောင်းထုတ်ဖို့စူးစမ်းနေတာကျုပ်တရင်တစ်ခုရထားတယ် ထုတ်လိုက်ဗာသတင်းရလေ တခြားမဟုတ်ဘူးကောင်အခုလောလောဆယ်တပြေကံရွာကင်ပေတိုင်းမှာငါပို့ရင်ကနင်းနေတယ်ဒီလိုအချိန်မျိုးမှာအဲ့ဒီကင်ပေတိုင်းကိုငါတို့ဝင်စီးလိုက်မယ်ဆိုရင်ဒီကောင်လေးတောက်မခံနိုင်ဘူးကွာအဲ့တော့မဖြစ်နိုင်ဘူးလေငါပို့တွေကလူအင်အားနဲပဲလက်နဲ့အင်အားကြတော့ကျုပ်တို့တွေအဆအဆအရရတားတယ်ကင်ပေတိုင်းကိုတိုက်ဖို့ဖြစ်နိုင်ဘူးနဲ့တူ ဟိုကြောင့်နဲ့ခမရပါသွေးကြောင်နေတာအခုချိန်မျိုးမှာကိုယ့်တက်ကိုသေပါအောင်ထက်တော့မနေနဲ့ဗျစော်တယ်ရတော့တက်စော်ရပါပဲ ဟဲ့မကြိုက်သွေးကြောင်ပြောတာမဟုတ်ဘူးကွာထင်ယူပြီးစဉ်းစားဖို့ပြောတာဟာကင်ပေတိုင်းကိုတိုက်ဖို့ဆိုတာကဲတော်ကြပါတော့ကွာတော်ကြပါတော့အချင်းချင်းအခုလိုစကားများနေလို့ဘာမှအကျိုးမရှိပါဘူးကြော်တင်ပြောတာလည်းမှန်ဒီကိစ္စကိုငါသေချာအချင်းယူပြီးစဉ်းစားပြီးငါပူကောင်တွေကငါတို့တဲ့လက်နဲ့အင်အားတာတယ်ဆိုပြီးစိတ်တက်ပိုင်းဆိုင်ရာနဲ့တတ်တရငါတို့မရှင်းနိုင်ပါဘူးကွာအဲ့တော့ဘာမှပြောမနေစမ်းဒီတရက်နေ့အတွင်းမှာအဲ့ဒီတပြေကကင်ပီတာကိုငါတို့ဝင်စီးမယ်အားလုံးစင်းနေလောက်ထားကွာနော်ကဲငါလူစုခွဲအောင် ဒီပွဲကိုကျုပ်ကအပိုင်တွက်ထားတာဟာဒီကိစ္စဘယ်ပြရလဲအဲ့တော့ငါလည်းစဉ်းစားနေတာပဲကွာမင်းလိုပဲဒီပွဲကိုငါအပိုင်တွက်ထားတာအငိုက်မိချင်းမိဒင်းတော့မရပါအခုငါတို့ကအငိုက်မိပြီးခန်းလာခဲ့ရတယ်ဒီစမကျင်တော့ဟုတ်ကွာကိုဟုတ်မြတ်ဟာထုံးလေလာကွာကိုမြတ်ခင်ဗျားတို့တာဘာလဲမကျင်မနှက်ဖြစ်နေဘာတွေပြောနေကြရလဲဘာတွေပြောနေရမှာလဲကွာပြီးခဲ့တဲ့တိုက်ပွဲကိစ္စကွာငါတော့မတင်ပါဘူးကွာဒီကိစ္စကိုလုံးဝမကျင်တော့ဘူးဟုတ်တယ်ကိုဖုန်းနိုင်ကျုပ်လည်းအဲ့ဒီကိစ္စကိုစဉ်းစားနေတာငါပို့ကောင်တွေကဒင်းတို့စခန်းကိုကျုပ်တို့အဖွဲ့တွေလာတိုက်မယ်ဆိုတာတရင်ကြိုရနေတယ်ကျုပ်တို့အဖွဲ့တွေကတယောက်တစ္ဆာဖောက်ပြီးတည်င်းပေးတာပဲဖြစ်ရမယ်ဗျာတေးကြတာပေါ့ကွာတို့အဖွဲ့တွေမှာတစ္ဆာဖောက်တယောက်ရှိလို့ဒီကောင်တွေကြိုသိနေတာပေါ့ကွာဟုတ်တော့ကဲဘယ်သူပဲကွာဆိုနေပါစဉ်းစားသားမအောင်ကွာခက်တယ်ဗျာအတိအကျမသိရပဲနဲ့ဘယ်သူပဲဝါလို့ဆွဆွဲဖို့ဆိုတာတော့အင်မတန်ခက်တယ်ဒါမဲ့ဗျာအဲ့ဒီတစ္ဆာဖောက်ဘယ်သူဆိုတာကျုံမသိသိအောင်စုံစမ်းမယ်ဘယ်သူပဲဖြစ်ဖြစ်ကွာသိလို့ကတော့အရှင်းမထားဘူးငါကိုယ်နဲ့တတ်မှာခင်ဗျားတတ်เสียမလိုပါဘူးဗျာအတိအကျသိလို့ကတော့ကျုပ်ကလည်းအရှင်းမထားဘူးအသေးကိုတတ်ပြမှာအော်ကိုဗျာတခုတော့ရှိတယ်ဗျာကျုပ်တို့ဖွဲ့သားတွေအရင်ကတည်းကပို့ပြီးစီးလုံးမှုလုပ်နေတော့အခုကျုပ်တို့ဖွဲ့ထဲမှာတက်စပေါက်ရှိနေပြီဆိုတော့သူ့ကိုထင်ကိုသူထင်နေအချင်းချင်းစိတ်ဝင်ကွဲနိုင်တယ်အဲ့တော့အရင်ကတည်းကပို့ပြီးစီးလုံးမှုလုပ်တယ်ဗျာငါသဘောပေါက်ပါလေကွာဝါအစည်းပြည်တွေတော့အဖြစ်မခံပါဘူးငါတို့ဖွဲ့သားတွေအတတ်နိုင်လို့စီးုံထားမှာပဲဟုတ်တယ်ကိုဖုန်းမြိုင်ဟုတ်တယ်အော်ကျုပ်တော်ကတော့အိမ်မှာခဏသွားအောင်မယ်ဗျာပြီးခဲ့တဲ့ပွဲတုန်းကဒီကောင်ကြီးလက်မောင်းရှက်ထိထားတယ်ဗျာအဲ့တိုင်ကတက်တာလေလားမသိဘူးကျုပ်သွားကြည့်လိုက်အောင်အေးညနေကျရင်ငါလာခဲ့မလို့ပြောလိုက်ကွာကောင်းပြီဗျာကျုပ်သွားမယ်နော်ရမတယ်ငါသွားမယ်ဟုတ်ကဲ့
ကြီးပြန်လာပြီမြို့မှာရောင်းရသွားလို့ဒါသုံးညာလိုက်လား ဟုတ်တယ်အမေရောင်းမဲ့ကိစ္စချက်ချင်းကိုအဆင်ပြေသွားတာဟောအမေတို့ဒီမှာစားစရာလို့စေးလို့ဝင်နေရတယ်နည်းနည်းနောက်ကျသွားတယ်တော့မဟုတ်ဆိုဒီတက်တော့ပိုစောမှာအမေဟောအမေတို့ဒီမှာခြုံတယ်လေးတစ်ထည်ပါလာလေဒါနဲ့ညီမလေးရောအမေ သူ့ရဲ့မဲပြင်ထွက်သွားပဲ ဟောခက်တော့တာပဲဒီကောင်မလေးကျုံမရှိတော့အမေနားမှာနေပါဆိုတော့ဘယ်လျှောက်သွားပြန်ပြီလဲ နေပါတယ်သားရဲ့သူ့ခမရလဲအမေနားမှာတစ်ချိန်လုံးပြုစုနေတာခုနလေးမှထွက်သွားတာတော့ဟောစီသားရဲ့ ဟောအမေဝမ်းသာစရာစကားတစ်ခုပြောအောင်လေ ဘာများလဲသား ကျုံမျိုးမှာကျုပ်တငယ်ချင်းတယောက်နဲ့တွေ့ခဲ့ဒီကောင်အရန်ကိုကြီးပွားနေတာဒီကောင်ပွဲစားအလုပ်လုပ်တယ်ကျုပ်ကလည်းကြီးပွားချမ်းသာအောင်ဒီကောင်အကူအညီပေးမယ်တဲ့ကျုပ်အခုသွားတဲ့အလုပ်ကိစ္စကလည်းသူနဲ့တွေ့လို့အဆင်ပြေသွားတာအမေက ဝမ်းသာလိုက်တာသားရဲ့ငါသားကြီးကြီးပွားအောင်ပဲချမ်းသာအောင်ပဲမိဘကိုတီးတဲ့သားမိသားစုအပေါ်မှာတာဝန်ကြီးတဲ့သားကြီးပွားအောင်ပဲချမ်းသာအောင်ပဲ ကိုကြီးပြန်ရောက်နေပြီ အောင်မယ်ဘာအခုမှပြန်ရောက်ပါပြီလေမင်းရောအမေနားမှာနေပါလို့ပြောတာဘယ်လျှောက်သွားနေရလဲ ဟာကိုကြီးကလည်းညီမလေးကလေဟို ကဲတော့တော့နင်ဘယ်ကပြန်လာဆိုတာငါသိပါတယ်ဟာပြောဒီမှာနင်းတော့ငါမျိုးကဝယ်လာလိုက်လှမယ်ထင်တာဝယ်လာကြည့်လိုက်ဦးမှာ ပိတ်စာရမနေပါလားကိုကြီးပိတ်စာရအများကြီးကုန်ပါမယ်နော် ဟုတ်တယ်သမီးရဲ့သမီးကိုကြီးလေမြို့မှာရောင်းဝယ်သွားလို့ကပတ်စာတွေအများကြီးရလာတယ်အဲ့ဒီပတ်စာတွေဒါတွေဝဲလာတာသမီး ဟုတ်လားကိုကြီး ဟုတ်တယ်ညီမလေးဒီကောင်အကိုကြီးမျိုးကနေပတ်စံနေအများကြီးရလာနောက်ဆိုရင်ဒီထက်ကိုပိုရအောင်ပါအဲ့ဒါလေးအားလုံးကဟောကြီးကအမေနဲ့ဟောကြီးကညီမလေးအတွက်ပဲ ကြည့်ခမည်းကိုမေးလိုက်ပျောက်ကြားတွေမရှိပါဘူးလို့ငင်းအောင်ပါမလား ညင်းနေတာမဟုတ်ပါဘူးဗျာတကယ်မရှိလို့မရှိဘူးပြောတာပါစကပြန်ကြီးတို့ကြုံမညာရဲပါဘူး ညာလို့ရမလားဗျညာတာနဲ့ခမည်းကိုတတ်ပြစ်မှာပဲဒီမှာတကြည့်ခမည်းကကျုပ်တို့မပြောပေနဲ့ကျုပ်တို့ကိုပြောမဲ့လူကျုပ်တို့ကိုတည်င်းပေးမဲ့လူရှိတယ် ဗျာစကပြန်ကြီးတို့ဒိုးဒိုးရဲ့လူကကျုပ်တို့ရွာထဲမှာပျောက်ကြားနေရှိတယ်လို့ပြောလို့ တကြည့်ခမည်းတိတ်ကြောက်သွားပြီမကြောက်ပါနဲ့ဗျာခမည်းတို့ရွာမှာရှိတယ်လို့တော့မပြောပါဘူးဒါပေမဲ့ဒီနဲ့တဝက်မှာရှိတာတေးကြတယ် ဒါတော့ကျုပ်လည်းပြတတ်နေမှာမလားကျုပ်တို့ရွာမှာရှိရင်ပြောပါကျုပ်တို့လည်းလိုက်ဖမ်းပေးပါမယ် ခမည်းတို့ရွာမှာရှိမှသိမှာတော့ခမည်းကိုပြောနေပြီကျုပ်တို့မှကျုပ်တို့တတ်ဖမ်းမှာပေါ့ စကပြန်ကြီးတို့ဖမ်းခက်နေမှာဆိုလို့ကျွန်တော်ပြောတာပါ ကျုပ်တို့လည်းအဲ့ဒီတည်င်းကိုစုံစမ်းနေတာတကြီးလည်းစုံစမ်းပါတွေ့တာနဲ့ကျုပ်တို့ကိုအကြောင်းကြား စိတ်ချပါ マスカ村長はよろしい無駄たちはありがとう停止しない敵を全然ありません村長ちょっと待って今そうですか殺してくださいတကြီးခမည်းကိုသူတို့ကစောင့်ကြည့်အောင်မယ်ဒီကြားတဲ့ကိုယ့်အကားဖြစ်လို့ရတော့ခမည်းကတတ်ပြစ်မယ်နားလဲလားဘောက်ကစားいけはいマスターこれねいけဒီတိုင်းဆိုရင်ကျုပ်တို့ရဲ့လှုပ်ရှားမှုတွေဒီထက်ပိုပြီးလျှို့ဝဲရတော့မနေ့ကတကြီးရင်ငါပို့တွေရောက်လာတယ်ဗျာကျုပ်တို့ရွာမှာပျောက်ကြားတွေရှိတယ်ဆိုတာဒီတော့သိတယ်တဲ့အဲ့ဒီကိစ္စတကြီးကိုစစ်ပြီးမင်းနေတယ် အဲ့ဒီကိစ္စတွေဘာမှမပူသားမှန်ထုံးတယ်တကြီးတယောက်လုံးငါတို့မှရှိနေတော့စားဒီကောင်တွေတို့လွယ်လွယ်နဲ့မဖမ်းနိုင်ပါဘူးကွာ မဟုတ်သေးဘူးကိုဖုန်းလွယ်လွယ်နဲ့မဖမ်းနိုင်ဘူးဆိုရင်ကျုပ်တို့ပေါ့လို့မဖြစ်ဘူးခုလောလောဆယ်ကျုပ်တို့အဖွဲ့ထဲမှာတစ်စပေါက်ရှိနေတယ်ကျုပ်တို့ကင်ပေတိုင်ကိုတော့တိုက်တဲ့ကိစ္စငါပုတ်ကောင်ရကြိုပြီးသိနေကြိုပြီးတည်င်းရတယ်အဲ့ဒါတရားဥကတက်စာဖောက်ပြီးတည်င်းပေးလို့ပဲဖြစ်ရမယ် ခင်ဗျားကိုကျုပ်အစရေးကပြောသားပဲကင်ပေတိုင်ကိုတိုက်ဖို့ဆိုတာမလွယ်ပါဘူးလို့ခင်ဗျားတို့ကလက်မခံ မဟုတ်သေးဘူးကြော်တယ်မင်းစကားကိုငါတို့ကလက်မခံတာမဟုတ်ဘူးငါတို့လည်းအပိုင်နိုင်မယ်လို့တွက်ထားတာပဲအေးတိုက်ပွဲဆိုတာအနိုင်ရှုပ်ဒါလို့ရှိမှာပေါ့ကွာအော်ကောင်းပြီဒါကိုလားငါရောက်လာတယ်မင်းတို့စကားလက်ဆက်ပြတ်သွားတယ်မင်းတို့ငါမေးအောင်မယ်ပြီးခဲ့တဲ့တိုက်ပွဲကမင်းတို့တော့အချိနာဆို ဟုတ်တယ်ကောင်းပြီတပြေကကင်ပေတိုင်ကိုကျုပ်တို့ဖွဲ့တွေတွားတိုက်တာအဲ့ဒါကျုပ်တို့တော့ကင်ပေတိုင်ကိုမရောက်သေးဘူးငါပုတ်ရကြိုပြီးတိကြိုပြီးတည်င်းရတယ်ကျုပ်တို့ကိုလမ်းကနေဖြတ်ဆောင်အပိုင်ကိုတော်လွတ်လိုက်တာကျုပ်တို့ဖွဲ့တွေခံလာရတယ်ဗျာ ဟုတ်တယ်ဗျာကျုပ်တို့ခံရတာအဲ့တစ်စပေါက်ကြောင့်အဲ့ဒီတစ်စပေါက်မမိမိတော့ဖမ်းမတည်ပြောက်ရိုက်ပါမယ်ဗျာ ငါတို့မင်းဒီလောက်လည်းဒေါသမကြီးပါနဲ့အဲ့ဒီတစ်စပေါက်ကောင်ကဘယ်သူဘယ်ဝါဆိုတာမတိတိအောင်ငါတို့စုံစမ်းမမိမိအောင်လည်းဖမ်းအေးမိမြမိလို့ရတော့ကွာအ
ရှင်မထားဘူးသစ္စာပေါက်တို့သွားရလမ်းကိုတခါလည်းပို့ပြမယ် ထုံးဒီအချိန်မှာမင်းတို့အဖွဲ့ဒါမျိုးမဖြစ်တဲ့ကွာပစ္စပေါက်ဆိုမရှိတဲ့အားလုံးဒီချိန်မှာစီယုံနေရမယ်စီယုံမှုပြိုကွဲအားလုံးဒုက္ခရောက်ကုန်မှာ ဟုတ်ပါတယ်ကောင်းကြီးပြောတာမှန်ပါတယ်ကျုပ်လည်းအခုအဲ့ကိစ္စကိုပြောနေတာပါဒီအချိန်မှာကျုပ်တို့အဖွဲ့သားတွေပို့ပြီးစီးလုံးရမယ်အဲနောက်တစ်ခုကစိတ်ဓာတ်မကြဘူးလေလို့လေဟာကောင်းကြီးဒေါ်လေးချောင်းနေစိုးလိုက်လား ခဏသွားလိုက်အောင် ဟုတ်ကဲ့အဲ့တော့ကျုပ်တို့အဖွဲ့သားတွေအားလုံးကျုပ်တစ်ခုပြောချင်တယ်ကြားလိုက်တာနော်ညီမလေးကမင်းရပြန်ရောက်ဝင်ထင်နေတာ ဟုတ်တယ်ညီမလေးမြို့မှာအလုပ်ကိစ္စမပြတ်တာနဲ့တ냐အိမ်နေတာဒါနဲ့အမေရောနေကောင်းလား ကောင်းပါလေကိုကြီးမင်းအိမ်မှာအိမ်နေတယ် ညီမလေးနင်းမျက်နှာမကောင်းပါလားဘာဖြစ်လဲ ညီမလေးစိတ်မကောင်းလို့ပါကိုထွန်းခင်တို့အကြောင်းကိုကြီးမသိသေးဘူးနဲ့တူတယ် ထုံးရင်ဘာဖြစ်လို့လဲ ဘာဖြစ်ရမှာလဲကိုကြီးရဲ့ကိုထွန်းခင်တို့ပျောက်ကြားအဖွဲ့တွေမဟာမိတ်တွေစီကပို့လိုက်တဲ့လက်နက်တွေကိုတည်ပြီးပြန်လာတာအဲ့ဒါငပုတွေကလမ်းကဖြတ်တိုက်တယ်အဲ့ဒီတိုက်ပွဲမှာကိုဖိုးမြရဲ့သားငထိန်တယောက်တည်ပြီးကြံနေခဲ့တယ်တဲ့ ဟောဗျာကိုကြီးစိတ်မကောင်းလိုက်ဘူးဖြစ်မှာဖြစ်ရတယ်ဒီကောင်လေးကိုကြီးအတန်ကပြောတယ်အတက်မရဲကြပါနဲ့အတက်မရဲကြပါနဲ့လို့တတိထားကြပါလို့ငပုတွေကသိကျင်တာအဲ့ဒါကြောင့်ကိုကြီးကတတိပေးနေရတာ အခုကောင်နေလှင်လန်းနေလာတော့ညီမလေးလည်းမသိပါဘူးကိုကြီးရဲ့ကိုထွန်းခင်ကတော့သူတို့အဖွဲ့ထဲမှာတစ္ဆာဖောက်တဲ့လူရှိနေပြီလို့ပြောတယ် အေးလေဒါလည်းရှိရင်ရှိမှာပေါ့မတရားသားလေးပေါ့ညီမလေးအဲ့ဒီထားပါအောင်ညီမလေးအတွက် ဟဲ့ဆိုးရဆိုးရလေးပါလားလှလိုက်တဲ့ကိုကြီးရဲ့ကိုကြီးဝယ်လာလား ဟုတ်တယ်ညီမလေးကိုကြီးဒီကောင်မြို့သွားတာသင်္ကားနဲ့ပိုအဆင်ပြေတယ်ပတ်စံနေလည်းအများကြီးရလာအဲ့ဒါကြောင့်ညီမလေးအတွက်ဝယ်လာအမေအတွက်အားစိလည်းပါသေးတယ်ဗျ ကိုကြီးပြင်မနေမှာပေါ့ခဏတစ်ပြုံနဲ့ရေချိုးလိုက်လေပြင်ထမင်းစားဝင်ညီမလေးပြင်လာမယ် ကိုကြီးမစားသေးပါဘူးညီမလေးအမေနိုးပြီလားမသိဘူးမေ့စီသွားမှာ ဖြစ်မှာဖြစ်ရလေလူလေးရာဖြစ်မှာဖြစ်ရလေအတင်မရဲပါနဲ့အတင်မရဲပါနဲ့လို့အဖအတန်တန်တားနေတဲ့ကြားရကွာခုတော့ကွာ ကိုဖိုးမြိုင်ငါထိန်တွေကျုပ်တို့လည်းစိတ်မကောင်းပါဘူးဗျာဒါမဲ့ခမရတို့ကျုပ်တို့တွေအားလုံးဟာ
တိုင်းပြည်နဲ့လူမျိုးတို့တိုက်ပွဲဝင်နေတာတိုက်ပွဲတိုင်းမှာအောင်မြင်မှုကြဆုံးမှုဆိုတာတော့ရှိမှာပဲငါထည့်ရကြဆုံးမှုဟာဂုံယူရမယ့်ကြဆုံးမှုမျိုးပါဗျာကျုပ်တို့ရဲ့တမိုင်းမှာမော်ကွန်းတင်ပြီးကြံရစ်မှာပါဟုတ်ပါတယ်ကိုဖိုးမြတ်ငထိန်တောင်းဝင်ကြေးပါတယ်သူ့တောင်းဝင်သူကြေးပါတယ်ဗျာခင်ဗျားတို့ကျုပ်တို့ကကို့တောင်းကိုကြေးဖို့ပဲလို့တယ်ငါနားလဲပါတယ်ကွာငါနားလဲပါတယ်ငါသားလေးတွေ့လဲငါဂုဏ်ယူပါတယ်ဒါပေမဲ့ကွာငါသားလေးအခုလိုကြာဆုံးရတာတို့အဖွဲ့ထဲမှာအသားတွေကထွက်တဲ့လောက်ရှိနေလို့ပဲကွာအဲ့ဒီကောင်မတူလဲအဲ့တစ်ပေါက်ကောင်ဘဲကောင်လဲမိများမိလို့ရတော့လားကွာဟုတ်တယ်ကိုဖိုးမြိုင်အခုနောက်ပိုင်းကျုပ်တို့အဖွဲ့ရဲ့လှုပ်ရှားမှုတွေကျုပ်တို့အဖွဲ့ရဲ့တည်င်းတွေငါပို့ကောင်တွေကကြိုကြိုပြီးတိနေတယ်ကျုပ်တို့အဖွဲ့ထဲမှာတစ်ဆက်ပေါက်ရှိနေတော့ကျင်းနေတယ်ဗျာဒါမဲ့အဲ့တစ်ဆက်ပေါက်ကဘသူလဲဘယ်သူပဲဝါဆိုတာအခုချိန်ထိအတိအကျမပြောနိုင်ဘူးမိအောင်လည်းမဖမ်းနိုင်သေးဘူးဒီတော့ကျုပ်တို့နောက်လုံးမဲ့အလုပ်တွေပို့ပြီးတတိထားလို့ဖို့လိုတယ်ဗျာမင်းပြောတာမှန်တယ်ထုံးခင်တစ်ကြိမ်လည်းမဟုတ်နှစ်ကြိမ်လည်းမဟုတ်ဒုက္ခရဲ့လှုပ်ရှားမှုမှန်သမျှတွေကိုဒီငပုကောင်တွေကြိုပြီးသိနေကြိုပြီးသတင်းရမယ်အဲ့တော့ရှေ့ဆက်မဲ့လုပ်ငန်းတွေအတွက်ကိုပို့ပြီးသတိထားမယ်ပို့ပြီးလျှော့ဖို့လိုလိမ့်မယ်ကွာဟုတ်တယ်သားပါဟုတ်တယ်အဲ့ဒီကိစ္စအတွက်ငါအားလုံးစဉ်းစားထားပြီးပြီငါတို့ရှေ့ဆက်ပြီးလုပ်ရမယ့်အလုပ်တွေအတွက်ဆွေးနွေးစရာရှိတယ်တိုင်ပင်စရာရှိတယ်ဆိုရင်လူအများနဲ့မလုပ်တော့ဘူးကွာအဲ့ဒီကိစ္စကိုလည်းငါတို့ဖွဲ့သားတွေအားလုံးနားလည်သဘောပေါက်ငါရှင်းပြမယ်ယုံကြည်စိတ်ချရတယ်မင်းရဲ့ကိုဖိုးမြိုင်ငါ့3ယောက်တည်းတီးတန့်ဆွေးနွေးတိုင်ပင်ပြီအရေးအကြီးဆုံးကတော့တည်င်းမပေါက်ကြဘူးပဲအေးအဲ့ဒီအစီအစဉ်ကောင်းတယ်ကွာအရေးကြီးတဲ့ကိစ္စတိုင်ပင်တော့မဆိုရင်ငါတို့သုံးယောက်ပဲတိုင်ပင်ဆွေးနွေးကြမှာကွာတိုက်ပွဲဝင်ကနေနိုင်ပိုင်းအလိုကြမှာအဖွဲ့သားတွေကိုအတိပေးမယ်ကွာငါတို့အဲ့ဒီလိုလုပ်မယ်ဆိုရင်ဘယ်နည်းနဲ့မှတည်င်းမပေါက်ကြနိုင်တော့ပါဘူးကွာကြီးကြောက်ကြီး这个你完了，抓吧，抓吧，抓吧，抓。马上，跟走。马上一路不要来了家。不要来了家，ခင်ဗျားမေးကြမလို့ကျုပ်မေးရခင်ဗျားဖြစ်ဒီမှာကြီးကြောက်ကြားရတဲ့တဲ့ကိုခင်ဗျားစုံစမ်းလို့ရပြီလားဟုတ်ကဲ့ကျွန်တော်လည်းစုံစမ်းပါပြီဘယ်လိုမှစုံစမ်းလို့မရဘူးခင်ဗျားကစုံစမ်းလို့မရလားမနေ့ကလက်နက်တွေတည်လာတဲ့ပျောက်ကြားတပ်ဖွဲ့တွေကျုပ်တို့မာစတာတွေကလမ်းဖြတ်တိုက်တယ်ဒီကောင်တွေခွေးပြေးဝယ်ပြေးပြေးရတာဒီကောင်တွေပြေးရတာခင်ဗျားတို့ကြောင့်ဥတီအဲ့တော့အဲ့ဒီပျောက်ကြားအဖွဲ့တွေထဲမှာခင်ဗျားတို့ရွာသားတွေပါတယ်မဟုတ်လားမပါပါဘူးဗျာတယောက်မှမပါပါဘူးကျွန်တော်လည်းရွာထဲမှာလူတွေကိုအကဲခတ်လေ့လာနေတာပါကျွန်တော်တို့ရွာထဲမှာပျောက်ကြားတပ်သားတယောက်မှမရှိပါဘူးဗျာဟမ်မရှိဘူးဟေးမရှိဘူးနဲ့ကျုပ်တို့ဖမ်းလို့မှမင်းတော့ခင်ဗျားတို့တွေ့ရလို့မီးရှို့ပြစ်မယ်ခင်ဗျားတို့လည်းကောင်းပြပြမယ်နားလေလားဟုတ်ကဲ့နားလေပါလေဗျာနားလေပါလေအဲ့ဒီတစ်သဘောက်ဆိုတဲ့ကောင်မတွေ့အောင်ရှာမမိအောင်ဖမ်းတွေ့များတွေ့လို့ရတော့တင်းကိုလုံးဝရှင်းမထားဘူးခါရအသေးတပ်ပြကိုထုံးခင်စိတ်ထဲမှာအရင်ခံစားနေရတာရဲ့အေးမလည်းစိတ်မကောင်းပါဘူးကိုထုံးခင်ရဲ့ကိုထုံးခင်တို့ဖွဲ့ထဲမှာတစ္ဆာပေါက်ရှိတယ်ဆိုတာဘယ်လို့မှစဉ်းစားလို့မရဘူးနော်ဟုတ်တယ်အေးမကိုထုံးခင်တို့ဖွဲ့ထဲမှာမျိုးချစ်စိတ်ဓာတ်ပြင်းထန်တဲ့လူတွေကြီးပဲဘသူကတည်င်းပေးတာလဲဘသူကတစ္ဆာဖောက်တာလဲကိုထုံးခင်လည်းစဉ်းစားလို့မရဘူးကွာအခုရက်ပိုင်းရွာကိုလည်းငပုတ်ကောင်တွေခဏရောက်လာတကြီးကိုလည်းအဲ့ဒီကိစ္စမင်းနေတယ်တဲ့တကြီးကကိုထုံးခင်တို့ဘက်မှာရှိလို့တော်သေးတာပေါ့နှုတ်မို့ဆိုရွာပြေးရတာကြာပြီကိုထုံးခင်တို့လောက်ကလည်းအန်ဒီများလိုက်တာနော်အဲ့လောက်အန်ဒီများရဲ့လုပ်ကြီးကိုမလုပ်ပါနဲ့လားကိုထုံးခင်ရဲ့အိမ်မကကိုထုံးခင်ဆွေးလို့ပြောတာနော်
သိပါတယ်အေးမွန်အေးမွန်ရဲ့စိတ်နာကိုထုံးခင်နားလဲပါဒါမဲ့ဒီအလုပ်ကိုမလုပ်လို့တော့မဖြစ်ဘူးအေးမွန်ကိုထုံးခင်အခုလုံတိုင်းပြည်နဲ့လူမျိုးအတွက်အန်ရဲဆိုတာနင်းနဲ့များတော့ရှိမှာကိုထုံးခင်လောက်ရတယ်ကိုထုံးခင်ကိုထုံးခင်ဒီဆွဲကြိုးတွေ့လို့အံ့ဩသွားလားဟုတ်တယ်အေးမွန်ဟုတ်ဒီဆွဲကြိုးလေးကိုအေးမွန်အရင်တော့ဆွဲတာတခါမှမတွေ့ဘူးပါဟုတ်တယ်ကိုထုံးခင်ကိုကြီးဒီတစ်ခါမျိုးကပြန်လာတော့ဝဲလာတာလေသူအချောင်းဝယ်ကိစ္စတခုလုပ်တာအမျက်ငွေအများကြီးရရဲတဲ့အဲ့ဒါနဲ့အေးမွန်တို့ဆွဲကျုံနဲ့ဆွဲပြားလေးဝဲလာတာကောင်းပါလေအေးမွန်နဲ့လည်းအရန်လိုက်တာကိုအောင်ကြီးကတော့လေသူ့ညီမလေးကိုတိတ်ချစ်တာပဲနော်ဟုတ်တယ်ကိုကြီးကလည်းအမေကိုလည်းချစ်တယ်အေးမွန်ကိုလည်းချစ်တယ်သူခုလုံနေတာအေးမွန်တို့မိသားစုတွဲတဲ့သူ့တို့ဆိုဘာလို့မှထိတ်မစင်းတာဘူးသိပါတယ်ဗျာသိပါတယ်ကိုအောင်ကြီးကအေးမွန်တို့မိသားစုပေါ်မှာတာဝန်ကြီးတယ်ဆိုတာကိုထုံးခင်သိပါတယ်အေးမွန်ကိုထုံးခင်တခုပြောထားမယ်နော်ဘာများလဲကိုထုံးခင်တခြားမဟုတ်ပါဘူးအေးမွန်အခုလောလောဆယ်မှာကိုထုံးခင်ကတိုင်းရင်းပြည်ရဲ့လှုပ်တွေလှုပ်နေရလို့တနေ့နဲ့တစ်ချိန်ချင်းအေးမွန်နဲ့လက်ထပ်ပြီးတဲ့အခါကျရင်လေကိုထုံးခင်လည်းကိုအောင်ကြီးလိုပဲအဆအရတာဝန်ကျေစေရပါမယ်ကိုထုံးခင်အေးမွန်ဂရိပေးတယ်နော်ရှုံးတယ်ကိုထုံးခင်အေးမွန်ကိုထုံးခင်ရှုံးပါတယ်အမေဘာလို့ဒီလုပ်တွေလုပ်နေရလဲညီမလေးလုပ်မှာပေါ့ချားလိုက်ပါလေရပါတယ်သားကြီးရဲ့အမေလည်းကျမ်းမာရေးကောင်းနေတာလေဒီလုပ်တော့လုံနိုင်တယ်မလုပ်ပါနဲ့အမေကကျုပ်ရှစ်ခိုးပြီးတောင်းပန်ပါတယ်အမေကကျမ်းမာရေးကောင်းတယ်ဆိုပေမဲ့အသက်ကကြီးပြီအဲ့ဒါကြောင့်ကျုပ်ကပြောနေရတယ်ဟဲ့ကိုကြီးကိုမြို့သွားမလားအေးဟုတ်တယ်ညီမလေးကလည်းကွာအမေကညီမလေးလည်းပြောတာပဲကိုကြီးရဲ့အမေကပြောလို့မှမရတာနည်းနည်းလေးထူထောင်ဖြစ်တာနဲ့ဟိုကလှုပ်ချင်ရတယ်ဒီကလှုပ်ချင်ရတယ်ပြောမှပြောချင်တော့ပါဘူးရပါတယ်သမီးရဲ့အမေလုံနိုင်ပါတယ်သားကြီးအမေတို့ဘာမှမပူနဲ့အော်ဒါနဲ့သားကြီးဒီတစ်ခေါက်မြို့သွားရင်ဘယ်တော့ကြာမှာလဲအဲ့တော့ကျုပ်လည်းအတိအကျပြောလို့မရအောင်အမေဟိုမှာအလုပ်ကိစ္စပြီးတာနဲ့ကျုပ်ချက်ချင်းပြန်လာမှာပါအမေကျုပ်အရင်တစ်ခေါက်ဝယ်လာတဲ့စီးနဲ့အမေနဲ့တည့်ရင်နဲ့တူတယ်အမေကျမ်းမာရေးတော်ကောင်းလာနော်ဒီခေါက်ကျုပ်ထပ်ဝယ်လာခဲ့ဦးမယ်ဝယ်ပါနဲ့သားကြီးရဲ့အမေမှာဆေးတွေရှိပါသေးတယ်သားကြီးပြောသလိုဆိုအဲ့ဒီဆေးကဈေးကြီးတယ်သားကြီးပတ်စံကုန်နေပါဦးအမေကလည်းပတ်စံကုန်တော့ဘာဖြစ်လဲအမေကျမ်းမာရေးကအရေးကြီးတယ်နောက်ဒီဆေးကလည်းပုတ်တိုးသွားမယ့်ဟာမှမဟုတ်တာဝယ်လာအောင်ပါပဲအော်ညီမလေးညီကဘာမှအောင်မလဲဘာဝယ်ခဲ့ရမလဲဝယ်ပါနဲ့တော့ကိုကြီးရဲ့ကိုကြီးပတ်စံနေကုန်နေပါအောင်လာပြီအမေနောက်တယောက်မကိုကြီးပြောဘူးရမလားကိုကြီးပတ်စံနေရှာတာဟောကြီးကအမေနဲ့ညီမလေးအတွဲလို့ကုန်ရင်တော့ကုန်စီဂိမ်းဆိုင်ကဲညီမလေးကိုကြီးသွားမယ်အမေကိုဂိမ်းဆိုင်နော်သိချပါကိုကြီးရဲ့အမေကျုပ်သွားပါမယ်အမေကိုကြီးကိုကြည့်ရမပင်ပန်းသလိုပဲနော်တမီးကတော့ကိုကြီးကိုရမ်းတနာတာပဲဟုတ်တယ်ကွယ်သားကြီးခင်ဗျပင်ပန်းရှာတယ်အမေလည်းသားကြီးကိုသိတနာတာပဲမိဘပေါ်တည်တဲ့သားမိသားစုပေါ်တာဝန်ကြီးတဲ့သားဘေးကင်းပါစေရန်ကင်းပါစေတော့ဟာကိုအောင်ကြီးဘယ်သွားမလို့လဲမြို့ခဏတက်မလို့ကွာလောကိစ္စဆိုတော့ကိုအောင်ကြီးလည်းအခုတလောမြို့မကြာခဏသွားနေရတယ်နော်စီဝါရေးကိစ္စတွေအရင်အဆင်ပြေနေတဲ့တူတယ်အဆင်ပြေတယ်လို့ပဲဆိုရမှာပေါ့မြို့မှာငါတငယ်ချင်းငါ့ကိုတော့အကူအညီပေးတယ်ကွာငါလည်းတခါလေးအယောင်းဝယ်လုပ်လိုက်တခါလေးပွဲစားလုပ်လိုက်ပေါ့ကိုအောင်ကြီးကိုအောင်ကြီးတို့ကဘာတွေအယောင်းဝယ်လုပ်တာဘာပစ္စည်းတွေကိုပွဲစားလုပ်တာစဘာတို့နှမ်းတို့ပဲတို့အစုံပေါ့ကိုကြီးစဘာလေးဘယ်လောက်ရှိလဲစဘာစိတ်နေဗျာဟောစဘာအရင်သေးပဲကွာအဲ့အကြမ်းမရှိငြိမ်နေတယ်ကွာထုံးရမင်းတို့အဖွဲ့ဟိုတလောကတိုက်ပွဲဖြစ်တာတော့အထိတာပဲဆိုဟုတ်တယ်ကွာခုတလောကျုပ်တို့အဖွဲ့ရဲ့လှုပ်ရှားမှုတွေကျုပ်တို့အဖွဲ့ရဲ့တည်င်းတွေကိုငပုကောင်တွေကကြိုတိနေတယ်ဗျာဒင်းတို့နဲ့တွေ့လိုက်တယ်ကျုပ်တို့ကြီးပဲခန်းနေရတယ်အဲ့ဒါကြောင့်မင်းတို့ကငါအတန်တန်ပြောတာမင်းတို့အလုပ်ကအရန်အန်နေများတယ်တတိထားနိုင်မှတုံးကြမှာကွာကျုပ်တို့လည်းတတိထားတာပဲကိုအောင်ကြီးရဲ့ကျုပ်ထင်တော့ကျုပ်တို့အဖွဲ့ထဲမှာသစ္စာပေါက်တယောက်ရှိနေပြီနဲ့တူတယ်အဲ့ဒီသစ္စာပေါက်ကဘသူပဲဝါဆိုတာမသိသေးလို့ပေါ့ဗျာသိများသိလို့ကတော့ကျုပ်ကိုယ်တိုင်ကိုမျိုးဖြုတ်ပြပါအေးပါဘာပဲဖြစ်ဖြစ်
စဉ်းစားစားချင်းချင်းလောက်ကြကဲငါလည်းနောက်ကြနေသွားအောင် ဟုတ်ကဲ့ကွာ 好呀，把你出来了，你怎么没做啊？做不对的。ဟုတ်တယ်ဗျကျုပ်ကလည်းဒီကောင်လေးချားလို့ဖြစ်နေအောင်ထင်တာ ဒီလက်ကမှမင်းကဘာလို့ထင်လဲမင်းတို့ပြောတဲ့ကောင်တေချာလို့ကတော့ငါကိုယ်တိုင်တတ်မယ် ဘယ်သူဖြစ်ရမှာလဲဗျကိုကျိုးတင်မနေမှာပေါ့ကင်မီတိုင်ရုံးကိုတွားတိုက်မယ်ဆိုတော့ဒီကောင်ကလည်းကစားလုံလာတိုက်ပွဲမှာသူတေကိုတွေတိုက်ကြဟေ့ဆိုတော့ဒီကောင်တွတ်ဆုံလို့ဆိုဒီကောင်လေးချားလို့မဖြစ်နိုင် အဲ့ဒီလိုဆွဆွဲလို့လည်းမဖြစ်သေးဘူးလေတော့ကြငါတို့ဖွဲ့ပြီးစိတ်ဝမ်းကွင်းနေပါဦး စိတ်ဝမ်းကွဲစရာမလိုပါဘူးဗျာတစ်စက်ဘောကိုပြက်ပြက်သားသားနှိမ့်နှင်းလိုက်ပြီးရပဲကျုပ်တို့ကလည်းကြော်တင်းပေါ်မှာမနာလိုဝင်တိုးတဲ့စိတ်မရှိပါဘူးကျုပ်တို့ထင်ပြောတာ အချင်းနဲ့လို့လည်းမဖြစ်ဘူးကွာဒီကိစ္စမျိုးဆိုတာတေချာပေါက်တီးမှာကောင်းတယ်ငါလည်းထုံးခင်ပြောပြပါဦးမယ်မင်းတို့လည်းကြော်တင်ချိန်ကိုစောင့်ကြည့်ပါကွာ အဲ့ဒါစိတ်ချပါဗျာသူ့ကိုကျုပ်တို့နောက်လေးလာရင်ကြာပြီဗျာသူ့ရဲ့မျိုးလုံးနဲ့လည်းမယိုးသားဘူးလို့ထင်တာပဲ ဒီလေဟုတ်နေတော့ငါကိုယ်တိုင်ဆုံးမမှာအဲ့ဒီတစ်စပေါက်ကြောင့်ငါတို့အဖွဲ့သားတွေတော်တော်အထိနာနောက်ပြီးတော့မင်းတို့တီးကြတဲ့အတိုင်းငါသားလေးနဲ့တိုက်ပွဲမှာကြာခဲ့ရတယ်ဒီကြလို့ကတော့လာကွာနေ့တုန်းကမောင်ညွန့်နဲ့ကျွတ်နေငါ့အိမ်လာပြီးပြောတယ်ကွာတို့အဖွဲ့တွေကတစ်စပေါက်ဆိုကြော်တင်ဖြစ်နိုင်တယ်မင်းဘယ်လိုသဘောရ အဲ့ဒီကိစ္စစဉ်းစားကြမင်းတို့သိတဲ့အတိုင်းပဲကြော်တက်ဆိုတဲ့ကောင်ဂျစ်တက်တက်နေကွာအဲ့တော့ကြွက်ညီတို့ပြောတဲ့ကိစ္စအများကြီးဖြစ်နေ တော့မင်းအဲ့လိုစုံမပြောတိကျမသိပဲနဲ့ဆွဆွဲလို့မကောင်းကြော်တင်ဆိုရဲကောင်ကဇွတ်တီကိုလုံးတတ်တာလွဲလို့မျိုးချစ်စိတ်သက်ရှိပုံရပါပဲကွာ ဟုတ်တယ်တော့ကြော်တင်ဆိုတဲ့ကောင်ကရစ်ကန်ကလောက်တတ်တာလွဲလို့မျိုးချစ်စိတ်ရှိပုံရတယ်ဒီကောင်နဲ့ငါတို့အတူတူလက်တွဲပြီးတော့တိုက်ပွဲဝင်နေတာလည်းများပြီတိုက်ပွဲတိုင်းမှာကြော်တင်ဆိုတဲ့ကောင်ရိုးချွန်ချွန်တိုက်ခဲ့တာကြီးဒီကောင်ခိုကတ်နေတယ်ဆိုတာငါတခါမှမတွေ့ဘူးမမြင်ဘူးအဲ့တော့ဒီကောင်ကိုတစ်ဆက်ပေါက်လို့ဆွဆွဲဖို့ဟာစဉ်းစားကြတော့ဖြစ်နေပြီကွာ မရတော့ငယ်မင်းငါတို့ပြောမယ်ဆိုကိစ္စ ပြောမယ်ကိုပေါ့ပြောမယ်တွေ့ဟောလိုက်ဒီလိုရကျုပ်တို့ရွာဘက်ကနေငပုတွေဖြတ်လိုက်ပြီဒီလိုရိုးတန်းတန်းဖြတ်မှာရိတ်ခါတွေတဲ့မှာအဲ့တော့အဲ့ရိတ်ခါတဲ့လာမဲ့ငပုတွေကျုပ်တို့လမ်းကနေဖြတ်တိုက်မယ်တစ်ချက်ခုတ်ရင်နှစ်ချက်ပြတ်မယ်ပထမတစ်ချက်ကဒီတော့မှရိတ်ခါချို့တဲ့တော့မယ်နောက်တစ်ချက်ကဒီတို့ရဲ့အင်အားကိုကျုပ်တို့ရိုက်ချိုးပြရရောက်မယ်အဲ့ဒါဘယ်လိုသဘောရလဲ ကောင်းတာပဲကွာသူတို့ကဘယ်တော့လာမှာလဲ အဲကျုပ်ကြားထားတဲ့သတင်းတိုင်းမှန်မယ်ဆိုရင်တော့ဒီတရက်နေ့အတွင်းလာမှာပဲဗျာအဲ့တော့အပိုင်နေရာရွေးပြီးတော့ကျုပ်တို့စောင့်တိုက်ကြမယ်ဗျာမကောင်းဘူးလား အဲ့စီစဉ်ကောင်းတယ်အဲ့တော့အဖွဲသားတွေအားလုံးငါတက်လှန့်ထားလိုက်မယ်ဘယ်ချိန်ဘယ်နေရာမှာလုပ်မယ်ဆိုတော့လေဘယ်သူမှမပြောဘူးတိုက်ပွဲကိုနိုင်ပိုင်းအလိုကြမှာအားလုံးအသိပေးလိုက်ထုံးလိုက်ဒီဘယ်နေရာရွေးတော့ ငပုတွေခြေတက်လာမယ်လမ်းကြောင်းတိုင်းဆိုရင်ချောင်းပြဘက်ကစောင့်ပြီးတွေ့ရင်ပိုင်လိုက်မယ်တူတယ် မ
စ္စကိုကျုပ်တို့3ယောက်ပဲသိတာကျုပ်တို့3ယောက်တည်းတီးသားတိုင်ပင်တာဆွေးနွေးတာအဲ့ဒီတဲ့ငါပုကောင်လေးရှိရောက်တယ်ရှင်းနေတာပဲအဲ့တော့တစ်စပေါက်ကကျုပ်မှမဟုတ်ဘူးဆိုရင်တာဝမှမဟုတ်ဘူးဆိုရင်ကိုဖုံးမြခင်ဗျားပဲဟောဟုတ်ကဲ့အဲ့ဒီစိတ်ဓာတ်မျိုးရှိရင်စတယ်ဒီလိုမျိုးမလုပ်ဘူးကွာတစ်စပေါက်ကငါတို့မင်းတို့တိကျသိတပ်လိုက်ငါတည်ရတယ်ဒီစဉ်းစားသားမအောင်ကွာအဲ့ဒီတစ်စပေါက်ကောင်ကြောင့်ငါသားလေးကြောင့်ဆုံးရှုံးထားတာပါကွာအဲ့ဒါဆိုဘာတူလဲခင်ဗျားလည်းမဟုတ်ဘူးကျုပ်လည်းမဟုတ်ဘူးဆိုရင်တာဝမင်းပဲဖြစ်ရထုတ်ခဲ့မင်းပြောတာမှန်တယ်ဒီကိစ္စကိုသိတာမင်းရဲ့ငါရဲ့ကိုဖုံးမြတ်ဒီ3ယောက်တည်းပြောပြီးတိုင်ပင်ထားတဲ့ကိစ္စအခုသတင်းပေါက်အဲ့တော့သစ္စာပေါက်ကငါမဟုတ်ရင်မင်းမင်းမဟုတ်ရင်ကိုဖုံးမြတ်ဒီမှာဟဲ့ငါမဟုတ်တာတော့သိကြတယ်ကွာအဲ့ဒါဆိုဘာတူလဲအဲ့ဒီတစ်စပေါက်ကောင်ကဘာတူလဲတင်းကြောင့်ငါတို့ရဲဘော်တွေအများကြီးကြာဆုံးကုန်ပြီဘာတူလဲကွာအဲ့ဒီတစ်စပေါက်ဘာတူလဲဟုတ်ကဲ့ငါသိတစ်စပေါက်ကတာဝလည်းမဟုတ်မင်းလည်းမဟုတ်ငါလည်းမဟုတ်ထိုးကောင်ပဲဖြစ်ရမယ်ကိုဟုတ်လားဘယ်ကောင်လဲကျုပ်ကိုပြောစမ်းပါဘယ်ကောင်ရှိရမလဲကွာမင်းကအောင်ကြီးပေါ့ချောင်းကိုအောင်ကြီးကိုထုံးခဲ့လုံးတိုင်းတွတ်အန်ရဲ့မင်းနဲ့ညာရှိမှာကိုထုံးခဲ့တော့ကိုထုံးခဲ့ကိုရုံးဖေရဒီဆွဲကြိုးတို့တောင်းသွားတာဟုတ်တယ်ဒီဆွဲကြိုးလေးကိုအေးမော်ရင်တော့ဆွဲရတခါမှမတွေ့ဘူးပါဟုတ်တယ်ကိုရုံးဖေကိုကြီးဒီကောင်မျိုးကပြန်လာတော့ဝေးလာတာလေသူအကြောင်းကိုကိစ္စထိုးလို့တော့အမျက်ငွေအများကြီးရတယ်တဲ့အဲ့ဒါနဲ့အေးမော်တို့ဆွဲကြိုးနဲ့ဆွဲပြားပြီးဝေးလာတာကောင်ကြီးကဘာတွေရောင်းဝင်လဲဘာပစ္စည်းတွေကိုဖွဲစားလို့စဘာတို့နှမ်းတို့တဲတို့အဆုံးမဟုတ်ကောင်ကြီးစဘာတို့လောက်ရှိစဘာသေးတယ်ဟောစဘာအရင်သေးပဲကွာတိတ်အကြမရှိညင်နေတယ်ကွာအကြီးစံအာရီဂတ်တိုဒုံမိုအာရီဂတ်တိုဟိုင်ကောင်ကြီးကျုပ်တို့မှာဆက်ရခင်ဗျအရန်ကျေးဇူးတင်နေတာနောက်တစ်ခါထူးထူးခြားခြားသတင်းရရင်လေကျုပ်တို့ကြီးချင်းလာကြောင်းကြနော်စိတ်ချပါခင်ဗျစိတ်ချပါကောင်ကြီးပြည့်တဲ့သတင်းတွေကအားလုံးကွက်တီတခုမှတိမ်ဆောင်မရှိဘူးနောက်တစ်ခါကောင်ကြီးတင်းလာပြီဒီတဲ့စုငွေနဲ့များရအောင်ကျုံမဆိုင်ကိုပြောပေးပါကျေးဇူးအများကြီးတင်ပါဗျာကျုံမလေးဒီမှာဆိုင်နဲ့ဟောရစကပြန်ကြီးအတွက်ရဲစွန့်ပြီးတော့လှုပ်ပေးနေရတာရွာမှာဆိုကျုပ်ပါလေကောင်ကြီးရဲ့လုံခြုံမှုအတွက်ဆွေးလို့အဲ့ဒီအတွက်လည်းဘာမှမပူပါနဲ့ဗျာနောက်တစ်ခါကောင်ကြီးဒီကိုလာရင်ကောင်ကြီးတွေနာမည်ကောင်းလက်မှတ်ရဲ့ဘာဒီလို6လုံးမှုတက်လက်ထုတ်ပေးဦးကျေးဇူးအများကြီးတင်ပါဗျာကိုဘယ်လိုလဲဗျာတော့ကပြည့်ထွန်းမင်းဒီမှာဘာလုပ်နေလဲခမရောက်တော့ငါဘာကူညီပေးရမှာပြောစမ်းခမရောက်ဗျာခမရောက်စုပ်ရက်တယ်နော်ကျုပ်တို့ကတော့ခမရောက်ကိုယုံကြည်လဲရတာလေးစားလဲရတာခင်မင်လဲရတာကျုပ်တို့ရဲ့ယုံကြည်မှုကိုခမရောက်အတွဲတုံးသားစုပ်ခမရောက်ငါပို့ကောင်တည်င်းပေး
这是包，徒弟，没我把拉表呢，没我爱怎么点么说说呢？就多没得呀，说算你了，没不表，地价地都表你了，他们要从这个米了，就多骂嘞，他们要给不要变，他们要给不要变哪里？我你要变哪里？你嘛我养我给啥多了的？哎，给啥比如我变了，俺把这个过。哦，养我给啥么多了？好了，你什么？就么地都没吧？他们要养我也别马路的。哎，金杯带嘛漏的，广济，他们牛，啊，我他们来天嘛，心里的不善，他们别呀，我都下了吧，都标不了了，他们走走没累呢，他们呢，我不，金杯带谁嘛标呢，走呢那里啊路，走走面比，走走对比比。他们呀，走到老沙漠了，给别人我天背，我不不啊，前面的树龙位，几把呢，三大那个不，那把牛，牛，他们牛那边，我们牛，我没表呀，慢呢，咱们我这10包好不过，没弄过来好不，我阿家我兄弟。我米大叔对，我阿达呢，我就啥了过，哎，把这了过，广济，他们家是高，今年你表演高了没？他们家也阿达，这个王山的阿达，就都阿达，路面高山不说阿达的，没堵。他们家路阿达了嘛，路边嘛没塌路，哪里？没有我干了，大里过大。我老爷开业的过，我第老呢，我阿妹呢，我你妈的，江山部、鸡巴部对过。没有咱们谁没干那么瘦，地块嘛我刚的，地边个呢我细了，没有干，没有嘞，没弄我来这些错误，但是打不来过。我老爷开业的过，妈的老呢，我妹呢，我你妈对，我你妈的我的，没有拉比我看吧啦，我妹为了看啥呢？没有拉比看啥对吧啦？我妹我对没干的，我你妈的我没干的不，我比老师不干净，我老爷的阿老板呢，没那么干净，我路走路买几包瓜。你妈讲的，就多别干的，没好苦呀。等牛大龙别干贱了，看人家路走路卖，路走了这嘛都考了卖价怎么样？他们看人家卖钱的，下东西对面卖钱的，闹得钱嘛，就多也打的叶子，路外人那路那嘛，看人家都谁干没有？看人家都得路还干那么差。就老点老太太，夹夹杂杂老啊！他们要就等我关门了。我又没打扮的，你们等我们了。我又没打扮的，我给我打的，多打我打扮的喏，多打我打家伙的，阿拉打妈的鬼，你们来打妈妈的鬼都给，鬼嘛这些人，你们对吧嘞？这妹，我又拿来昆路背吧喏，拿个东西喏。မဖြစ်နိုင်ဘူးအိမ်မွန်ရဲ့ကိုကြီးကိုထွန်းခင်တယောက်တည်းအပေါ်မှာစိုးတာမိုက်တာဆိုကိုထွန်းခင်တိခတ်နိုင်ခွင့်လွတ်နိုင်ကိုထွန်းခင်တို့တမျိုးသားလုံးပေါ်မှာတက်စာဖောက်ကိုထွန်းခင်တော့မသိမခံနိုင်ဘူးခွင့်မလွတ်နိုင်ဘူး မောင်ထုတ်ခင်ဒေါ်လေးတို့မြန်မာလူမျိုးတွေပါတို့မြန်မာလူမျိုးတွေဟာတရားနဲ့တရားရိုင်းမင်းကြကုန်နေကြမေတ္တာတရားရှေ့ထားသိခံခွင့်လွတ်ကြတို့လေးတာကြီးရဲ့အဖြစ်တွေကိုလည်းမေတ္တာတရားရှေ့ထားပြီးတော့ခွင့်လွတ်ပေးပါသိခံပေးပါတို့လေးတောင်းပါပါ တော်လေးကျုပ်ကိုတောင်းပန်စရာမလိုပါဘူးဗျာ
ခုချိန်မှာဒေါ်လေးတို့မိသားစုတစုတည်းဒုက္ခရောက်နေတာမဟုတ်ပါကျုပ်တို့တိုင်းပြည်လုံးဆင်းရဲဒုက္ခရောက်နေတာပါကျုပ်တို့တိုင်းပြည်ကိုအောင်ကြီးတို့လူမျိုးကြီးပဲဆိုရင်ကျုပ်တို့တိုင်းပြည်ဘယ်တော့မှသူ့ကြောင့်ဘဝလွတ်မှာလေကျုပ်တို့လူမျိုးတွေဟာကဘာတီတွေနေချေတောင်းမှာကြုံဖြစ်နေအောင်ပါတော်လေးကျုပ်တို့မြန်မာလူမျိုးတွေရဲ့တတ်သိကျုပ်တို့မြန်မာလူမျိုးတွေရဲ့မြင့်မြတ်တဲ့မျိုးချစ်စိတ်ဓာတ်ကျုပ်တို့မြန်မာလူမျိုးတွေအကျင့်သိက္ခာအဲ့ဒါတွေအားလုံးလကားဖြစ်ကုန်ပြီတော်လေးอ่ะကိုခမည်းရဲ့ဒုစက်ခမည်းရဲ့အပြစ်တွေဟာသိခံလို့ရတဲ့လောက်ရမဟုတ်ခွင့်လို့ရတဲ့လောက်ရမဟုတ်ဘူးဆိုတာကျုပ်သိတယ်ကျုံနာလေဒါပေမဲ့ခုနတော်လေးပြောတဲ့စကားတစ်ခုသိမှန်တယ်ကျုပ်တို့ကမြန်မာလူမျိုးတွေဗျကျုပ်တို့လူမျိုးတွေမေတ္တာတရားဆိုတာရှိတယ်အဲ့ဒီမေတ္တာတရားကိုရှေ့တန်းတင်မြန်မာလူမျိုးတစ်ယောက်နေနဲ့ကျုပ်ခမည်းကိုခွင့်လွှတ်လိုက်မယ်ခမည်းကိုလည်းကျုပ်မြန်မာလူမျိုးတစ်ယောက်လိုပဲတတ်မှတ်ထားတာပါခမည်းကိုကြုံမေးမယ်ခမည်းပါကဖြေသားမှာခမည်းဘာလူမျိုးလဲခမည်းမြန်မာလူမျိုးဟုတ်ရဲ့လားခမည်းဘာလူမျိုးလဲခမည်းမြန်မာဟုတ်ရဲ့လားဟမ်ငါမှားပါလေကွာငါမှားပါလေငါမြန်မာလူမျိုးစစ်စစ်ပါဒါပဲငါကမြန်မာလူမျိုးလို့ပြောမှာငါရှက်တယ်မင်းတို့ငါခွေးဘလို့ကြပါလေခွေးဘလို့ကြပါလေဟာခမဘယ်လိုလုပ်လိုက်တာလဲဗျာဘယ်လိုလုပ်လိုက်တာလဲ大爷，你们别那个大爷，别走来的，阿姨。就记得，就也不白娘嘛，没自己甜蜜，不发现你没啥，就被我搞把那边，就。